ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Green Area Entertainment Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်။ပရိသတ်တွေဘူတူတရစီအားအကြောင်းအရာမျိုးစုံနဲ့ဇာတ်လမ်းမျိုးစုံကိုတင်ဆက်ပေးနေတယ်။ကျွန်မရဲ့ Channel ကနေဒီကနေ့မှာပရိသတ်တွေနားဆင်မှုအတွက်တင်ဆက်ပေးသွားတဲ့ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်တို့ရဲ့မိုးကြိုးတကွန်လို့မြည်ရတဲ့ဇာတ်လမ်းလေးရဲ့အပိုင်းတစ်ခုပရိသတ်များနားဆင်မှုအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါကျမတို့ရဲ့ channel ကနေတင်ဆက်မှုလေးကိုမစတင်ခင်မှာပရိသတ်ကြီးအားကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့တင်မြောက်ပြည်တိုင်းကိုသိရှိဖို့အတွက်ဘေးကနိုတီဘဲလေးကိုအနှိပ်ထားပေးပါအောင်ရှင်ဟုတ်ကဲ့ပါဒါဆိုရင်တော့ဘလူးဆန်လက်ကောင်းလေးဖြစ်မယ်ဆိုတော့ပရိသတ်ကြီးအားကျမနဲ့တူတူ like ပါလို့နှာဆဲပေးပါရှင်ဒီနေ့မှာဟူကောင်ဆိုင်ဝမ်လွင်ပြည့်အတွဲမှာရှိရဲ့ရွာချင်းတရွာနဲ့မနေမဝေးမှာရှိရဲ့တောဆက်တနေရာမှာလူငယ်လေးတဦးကလေးတလက်ကိုကင်ပြီးတော့ပြင်းမဲ့ရှိရာကိုပြန်လွတ်လိုက်တယ်။အဲ့ဒီခါကလေးမလွတ်လိုက်တဲ့မြားတန်ကသစ်ပင်ရဲ့လက်မှာဆက်ဝိုင်းတဒံရေးထိုးထားတဲ့နေရာကိုစွန့်ဝင်နေ။လူငယ်ကသူ့ရဲ့မြားစွန့်ကိုသဘောကျဟန်နဲ့ပြုံးလိုက်ပြီးတော့ကြည်တော့တွင်ကမြားတလက်ကိုထောက်ပြီးတော့ဒုတိယမိမြားတစ်ချောင်းကိုပြန်လွတ်လိုက်ပြန်တယ်။အဲ့ဒီခါကဒုတိယမြားတက်ကပထမမြားတက်ရဲ့အနီးမှာကပ်ပြီးတော့စွန့်ဝင်သွားပါတယ်။အဲ့ဒီခိုင်မှာပဲလူငယ်ရဲ့နောက်မှာခြေတံကျရပြီးတော့ဘရန်နော်လက်ဖြောင်းလာကြလားဒီလောက်လက်ဖြောင်းနေရင်တနေ့မုံထူးဝါကြီးဖြစ်ပြီးတော့ဩဇာအာဏာရီကြီးမှမြင်ရောက်သေးတယ်ဟဲ့အဲ့လိုတန်ကိုကြားရတဲ့အတွက်လူငယ်ကမျက်မှောင်ကျုပ်ပြီးတော့လဲကြည့်လိုက်ရမှာသူ့ကိုတိုင်းပညာသင်ပေးတဲ့ရှမ်းတိုင်းဆရာကြီးဆိုင်းလုံဖြစ်ချောင်းကိုတွေ့ရပါတယ်လူငယ်ကလေးကိုကျောင်းမှာတိုင်းလွင်လိုက်ပြီးတော့ကျုပ်ဘယ်တော့မှဒူဝါမလုပ်ဘူးဝါသနာလည်းမပါဘူးအဲ့လိုညှင်းဆန်လိုက်တယ်လူငယ်ရဲ့စကားကြောင့်ရှမ်းတိုင်းဆရာကြီးဆိုင်းလုံကကုန်းကိုပြစ်ခနဲထွင်းလိုက်ပြော့ဒူဝါသားဟာဒူဝါမလုံးလို့ရမလားမရန်နော်မိဖေကဒူဝါမရွရွဒူဝါမဟုတ်ဘူးဒီနေ့မြေမှာအင်အားကြီးဆုံးမုံဒူဝါကြီးကမုံဒူဝါကြီးရဲ့သားကဒူဝါတောင်းဝင်မယူလို့ရမလားနောက်ပြီးမိမကြီးကိုလည်းမရှိဘူးမိတယောက်တည်းရှိရင်မင်းလုံးရင်ဘသူကလုံးမလဲအဲ့လိုပြောလေရမရန်နော်ဟာတက်ပြင်းချပြီးတော့တောင်းနှန်းနေစီကိုကျင့်လိုက်ပြော့အကိုကမကြိုရှင်အပေါ်မှာဆော့ဆော့အနားရသွားပြီကျုပ်ကတော့အနားမရသေးဘူးလူဘဝမှာဆက်နေရအောင်မယ်အဲ့လိုရရွလိုက်ပြီးတော့ကက်ချင်လူမျိုးတို့ရဲ့ရိုးရာရုပ်ချင်းမို့ရ၎င်းတို့တည်ဆုံရင်ဝိညာဉ်ကမကြိုရှင်အကွန်တောင်ကြီးစီကိုအရောက်ပြန်တယ်လို့ယုံကြည်ကြတယ်အရိကရှမ်းတိုင်းဆရာကြီးကကုန်းကုန်ဝါရင်မိကိုမတင်ရင်လဲမိဒူဝါလို့ဖို့ညှင်းဆန်လို့ဘယ်ရပါလဲမကွာအငယ်ဆုံးသားကဒူဝါလောက်ရာရုပ်ထုံးစံရှိရလေအဲ့လိုပြောလေရမရန်တော့ဟာစိတ်ရှုပ်ဟန်နဲ့တက်ပြင်းချလိုက်တယ်။အောက်ချုပ်သူဒူဝါတို့ရဲ့အမွေဆက်ခံမှုပုံစံမှာအကူကြီးတွေကအမွေဆက်ခံခွင့်မရဘဲအငယ်ဆုံးသားကသာဒူဝါအာနာကိုဆက်ခံရှာတယ်။မရန်တော့ကခေါင်းကိုခါရလိုက်ရင်ဘာပဲဖြစ်ဖြစ်ကျုပ်ဒူဝါမလုပ်ချင်ဘူး။ကျုပ်ဟာတောတောင်နဲ့လက်လက်သွားလာပြီးတော့သားကောင်ကြီးတွေကိုပြစ်ချက်နေ။ဘသူရဲ့ထိန်းချုပ်မှုအောက်မှာမှမနေချင်ဘူး။လွတ်လွတ်လပ်လပ်ပဲနေချင်တယ်။အစင်လာယူစားချက်တွေနဲ့မိုးချက်နေတဲ့ဒူဝါဘဝကိုမလိုချင်ဘူး။အဲ့လိုပြောလေရရှမ်းတိုင်းဆရာကြီးကတက်ပြင်းချရင်မင်းတို့ကကစ်ချင်နေအလုံးဒူဝါဘွားရချင်ကြတယ်ဒူဝါမျိုးနဲ့ဖြည့်ချင်ကြတယ်ဒူဝါတွေကမနှောပွဲကျင်းပနိုင်တယ်မိုးနဲ့ကိုပူဇော်နိုင်တယ်မရိုင်းနဲ့ကိုလည်းပူဇော်ခွင့်ရှိတယ်ကိုနဲ့မြေမှာရှိတဲ့အသင်းနဲ့ကိုလည်းအခွင့်ကောက်ဖြင့်လက်ခံနိုင်တယ်နောက်ပြီးကြင်ရော်သားတွေပြစ်ခတ်လို့ရတဲ့အမဲပောင်ကိုဥဥဖြဖြစားခွင့်ရှိတယ်ကောင်းရိပ်သိမ်းချင်းဆိုရင်ဒူဝါတွေရဲ့လက်မြေအရင်ဆုံးရိပ်သိမ်းပေးရတယ်ဒါတွေကဒူဝါတွေရဲ့အခွင့်အရေးတွေနောက်ပြီးတော့မင်းဖေဟာဒူဝါမရွရွဒူဝါမဟုတ်ဘူးကွဒူဝါပေါင်းများစွာကိုအုပ်ချုပ်ရတဲ့မုံဒူဝါကြီးလေမင်းတို့နယ်မှာမုံဒူဝါကြီးလောက်တကိုးကြည့်တဲ့သူဘယ်သူရှိအောင်ပါလဲမုံဒူဝါကြီးကိုဒူဝါတွေအလုံးကကြောက်ကြရတယ်လေဒီခွင်ရိတ်ကိုမင်းကမလို့ချင်ဘူးလားအဲ့လိုပြောဆိုလိုက်ရမရန်တော်ကခေါင်းကိုညှမ်းလိုက်ပြီးတော့လောကမှာကြောက်မလို့ချင်ဆုံးကဒီခွင်ရိတ်တွေပဲကြင်ရော့သားတွေတားကောင်တကောင်ပြစ်တိုင်းအကောင်းဆုံးပေါင်သားကိုကြောက်တို့ကစားခွင့်ရှိရဲ့တကယ်တော့ကောင်းဆုံးပေါင်သားဟာကျုပ်တို့နဲ့မဆိုင်ဘူးကြင်ရောက်သားနဲ့ပဲဆိုင်တယ်။တောင်ရရိတ်သိမ်းမှုအချိန်ရောက်ရင်လေကြင်ရောက်သားတွေကကျုပ်တို့တောင်ရတွေကိုအရင်ဆုံးရိတ်ပေးတယ်။တကယ်ဆိုရင်ကျုပ်တို့သားကိုတောင်ရကိုကိုရိတ်သိမ်းချင်တယ်။အကောင်းဆုံးပေါင်သားကိုလည်းလက်မခံသင့်ဘူး။အကောင်းဆုံးပေါင်သားကိုလိုချင်ရင်အဖေကိုယ်တိုင်မဲလိုက်သင့်တယ်။တနေ့တနေ့မှာရွာသားတွေဆက်သားတဲ့အသီးနှံတွေကိုလည်းမရှုသင့်ဘူး။အဲလိုမကျေမနပ်ပြောဆိုလျာရှမ်းတိုင်းဆရာကြီးကမျက်မှောင်ကျုပ်ပြီးတော့မင်းရဲ့တွေးခေါ်တွေကိုမုံဒူဝါကြီးကြားရင်တော့မတွေးဝင်စရာပဲဟဲ့ဒူဝါတွေကကချင်လူလူရဲ့ကြွတွေ့ရှေ့တန်းကပောင်းဝင်ဆင်နေနေတဲ့သူတွေပါမနှောပွဲကျင်းပနိုင်မှုမရိုင်းနဲ့ကိုပူဇော်နိုင်မှုဒူဝါတွေမှာပဲအခွင့်အရေးရှိတယ်လေနတ်ပူဇော်မှုမလုပ်ရဲဘလို့လုပ်ပြီးတော့လေယာဆိုင်ပြိုးရင်အောင်မြင်နိုင်မလဲကွာ
ကျင်းရသားတွေကနတ်တွေကိုပူဇော်ဖို့အတွက်ဒူဝါတွေကိုအားကိုးနေရတယ်ကွမနောပွဲတစ်ပွဲကျင်းပဖို့ကုန်ကြစရိတ်တွေဘလောက်ကုန်လဲအဲ့ဒီကုန်ကြစရိတ်တွေကိုဒူဝါတွေပဲကုန်ခံရတယ်လေကျင်းရမှာဖြစ်ပွားတဲ့လူမှုရေးပြဿနာမျိုးစုံကိုလည်းဒူဝါတွေပဲဒဏ်ခံရှင်းပေးရတာမဟုတ်ဘူးလားအဲ့လိုပြောနေတယ်မနန်ရောကတပ်ပြင်းချပြီးတော့ဒါကြောင့်လေဒူဝါဘွားကမလွတ်လပ်တာပေါ့ကျောက်ဟာလွတ်လပ်ခြင်းကိုမျက်နှိုးတယ်ကျင်းရသားတွေရဲ့ဘဝလက်ဆောင်ပစ္စည်းတွေကိုနက်ခံယူရင်သူတို့မျိုးတွေလောက်ကင်ပေးရမှာပဲတော်ရဲတောင်ထဲမှာလှည့်လည်ပြီးတော့အမဲပြစ်လို့ဘယ်ရှားတော့မှလဲအဲ့လိုပြောလိုက်တဲ့ရန်တိုင်းဆရာကြီးကအဝေးစီကိုငေးကြည့်ပြီးတော့မရန်တော်ရဲ့ယူဆနဲ့မုံတူဝါကြီးနဲ့ထိုက်တိုက်တွေ့မဲ့အချိန်ကိုတွေးပြီးတော့ရှင်းမောတယ်ဟိအဲ့လိုရေရွက်ကောင်ကိုပြုတ်ခနဲ့ထွင်းရဲ့အဝေးကတောင်ထဲကြီးစီကိုငေးမွားကြည့်နေတယ်မရန်တော်ကမူတိုင်းဆရာကြီးကိုစကားမတုံ့ပြန်မဲ့ရွာဘက်ကိုထွက်ခဲ့ပါတယ်မရန်တော်ရထိတ်ကိုရောက်တဲ့ကရွာထဲကိုဝင်လာတဲ့လာရန်ကြီးကိုမြင်ရတယ်။လာရန်ကြီးကိုဥဆောင်လာသူမှာဒူဝါငယ်တဦးဖြစ်တယ်။အဲ့ဒီဒူဝါငယ်ဟာဖခင်ဖြစ်သူမုံဒူဝါကြီးအားပဝါလက်ဆောင်ပစ္စည်းတွေလာရောက်ဆက်သပုံရပါတယ်။ဖခင်ဖြစ်သူမုံဒူဝါကြီးရဲ့လက်အောက်မှာဒူဝါငယ်များစွာရှိပါတယ်။အဲ့ဒီဒူဝါငယ်တွေဟာ၎င်းတို့အုပ်စိုးရာနေမြေများမှာအခွန်အောက်တိတ်ကိုလက်ခံပြီးတော့ဖခင်ကြီးအားတဖန်ပြန်လှည့်ပြီးတော့ဆက်သရတယ်။မရန်တော့ဟာဒူဝါငယ်တွေပေးပို့တဲ့ဖဝါတွေကိုမမြင်လို့တဲ့အတွက်၎င်းတို့ရဲ့ထိန်နုအိမ်ကြီးကိုအလင်းမြန်ပြန်လာခဲ့ပါတယ်။ထိန်နုအိမ်ကြီးကပေ300ကျော်ရှင်လျားပြီးတော့ခန်းပေါင်းများစွာပါဝင်နေ။အဲ့ဒီခန်းတိုင်းမှာမီးလင်းဖို့တလုံးရှိပြီးတော့အိမ်ရံမြန်ကတော့မြေပြင်မှာ၄ပေခန်းရှိပါတယ်။မရန်တော်ကအိမ်ရံတစ်ပေမှာတိတ်တဆိတ်ဝင်ပြီးသူ့ရံခန်းကိုကြော်တက်လိုက်ပါတယ်။အခန်းလေးကိုရောက်တဲ့အခါလေးနဲ့မြောက်ကိုနှစ်ရံမှာချိန်ပြောင်းအနာရှူတယ်။အဲ့ဒီခိုက်မှာပဲမီးရှူမီးပန်ဖောက်တန်းနေကျဲလောင်စွာထပ်ပေါ်လာတဲ့အတွက်မရန်တော်လန့်ပြတ်သွားတယ်။ဖခင်ကတရုတ်ပြည်ဘက်ကနေကုန်တဲ့ကြီးတွေလက်ဆောင်ယူလာတဲ့မီးရှူမီးပန်းတွေကိုမကြာခဏဖောက်လင်းရှိပါတယ်။အခု၎င်းအားဒူဝါငယ်တဦးကလက်ဆောင်တွေလာရောက်ဆက်တာတဲ့အတွက်မီးရှူမီးပန်းဖောက်ပြီးတော့ကုန်ပြုတ်ခြင်းဖြစ်ဟန်တွေ့ပါတယ်။အဲ့ဒီဒူဝါငယ်ဟာမုံဒူဝါကြီးကမီးရှူမီးပန်းဖောက်ပြီးတော့ကြိုးဆိုခြင်းကိုတားဆင်မြင်ဆက်ပြောစမတ်တွင်မီဖြစ်မှာတယ်။ခဏကြာမှာခြံထဲမှာရှိတဲ့မီးလင်းပိုတွေမှာတောင်စိတ်ပေါင်တွေကကင်းနေတယ်။ဖခင်ရဲ့အစေပါတွေဟာခေါင်ရည်ထည့်ထားတဲ့ကြည်တောက်တွေဆွဲပြီးတော့အလုံရှုံနေတယ်။အစေပါတချို့ကရွာထဲကိုထွက်ခွာသွားကြတယ်။ရွာမှာရှိတဲ့ကချင်လပြိုပြိုတို့ဒီကနေ့ညအကခုံတို့နဲ့ဖြောပြင်းချလိုက်ပြီ။ကချင်လူမျိုးတို့ရဲ့လူမှုရေးရာမှာအတီးမုံကခုံတို့ရေးကြည့်တဲ့အခန်းမှာပါဝင်ပါတယ်။ကျေးရွာမှာရှိတဲ့လူပြိုအပြိုတွေတွဲဆုံပွဲ၊မင်္ဂလာပွဲ၊အိတ်သက်တဲ့ပွဲ၊မနှောပွဲတွေမှာအတီးမုံကခုံတို့မပါရင်ပွဲမစီပဲ။မရန်တော်ဟာတနေကောင်မြပြက်လေးချင်နေတဲ့အတွက်ပင်ပန်းလာတဲ့အတွက်ကြောင့်ခေတ္တမြမေးဆက်ရန်စူးစမ်းပါတယ်။ဒါမဲ့ဦးစီတန်းနဲ့ပလေတန်းတွေကိုကျဲလောင်စွာစတင်ကြားရတဲ့အခါအိတ်ဆက်မပြောနိုင်ခြင်း။ကချင်တို့ရဲ့တူရိယာများမှနှလုံးပူးပလေ။ဦးစီအရှိစားတယောလင်းခွင်းနဲ့ကျေးမောင်းလို့ဖြစ်ပါတယ်။ဒါမဲ့နဲနဲ့တယောကကောက်ကုံရမှအသုံးပြုလို့မရှိပဲလူပြိုအပြိုတွေအပြန်လန်တေးသချင်းဆိုတဲ့အခါမှပဲအသုံးပြုလို့ရှိပါတယ်။ခဏကြာလင်ရွာထဲမှာကောက်ခုံသူတွေရောက်ရှိလာပြီးတော့အဲ့တဲ့တွေကိုဖျော်ပြတယ်။တောင်စိတ်ကဲနဲ့လည်းမှုပြန့်လာပါတယ်။အဲ့ဒီခိုင်မှာပဲမရန်တော်ရဲ့အခန်းဝမှာအစေပါတအုံရောက်လာပြီးတော့ဒူဝါကြီးကတခင်လေးကိုခေါ်ခိုင်းလိုက်ပါတယ်။သူ့အဲ့တဲ့တွေနဲ့မိတ်ဆက်ပေးမလို့တဲ့။အဲ့လိုပြောဆိုလိုက်ရမရန်တော်ဟာခေါင်းကိုခါရမ်းပြီးတော့ငါအိတ်နေတယ်လို့ပြောလိုက်ပါ။အဲ့လိုပြောရင်အစေပါကမရန်တော်ကိုမဝင့်မရဲကြည့်ပြီးတော့ဒူဝါကြီးကတိတ်တိတ်ချာချာမှားလိုက်ပါတယ်။အိတ်နေရင်လည်းနှုတ်လိုက်ပါတယ်။အဲ့လိုပြောလေရမရန်တော်ဟာမျက်နှာရှုံ့မဲ့ပြီးတော့လဲနေရကထားရလိုက်တယ်။ဖခင်ဟာ၎င်းအားဖဝါလက်ဆောင်တွေဆက်တာတဲ့ဒူဝါငယ်တွေအားမိမိနဲ့မိတ်ဆက်ပေးပြီးတော့မိမိစွမ်းကိုမကြာခဏပြခန့်လေးရှိပါတယ်။ဒူဝါငယ်တွေအားမိမိရဲ့စွမ်းကိုကြည့်ပြီးတော့ဝေးလံတဲ့ရက်များမှာတိုင်းမုံဒူဝါကြီးရဲ့တာမရန်တော်မြင်မြစွမ်းတဲ့အကြောင်းချီးမောကြပါလိမ့်မည်။ဖခင်ဟာမရန်တော်ကိုမြင်တဲ့အခါထိုင်ရမှထပြီးတော့ပခုံးကိုဖက်ကသူ့နာမည်မရန်တော်လို့ခေါ်တယ်။သူ့ကိုကြည့်မရှိတော့တဲ့အချိန်မှာမရန်တော်ဟာကျုပ်ရဲ့တဦးဒီတော်သားပဲမရန်တော်ဟာတိုင်တက်မြတ်မုံဆိုးတက်တွေမှာအလွန်ကြမ်းကြံနေဧည့်သည်တွေကိုကျုပ်သားရဲ့အစွမ်းကိုပြမယ်အဲ့လိုပြောလေဟာဧည့်သည်တွေဟာမရန်တော်ကိုအထင်ကြီးဟန်နဲ့ကြည့်ရှုကြတယ်မရန်တော်ကမူမုတ်တူဝါဆိုတဲ့စကားကြောင့်ရင်ထဲမှာလေးလံသွားတယ်ဖခင်ကမိမိအားမုတ်တူဝါအရာရာကိုမဖြစ်မနေစက်ခံစင်လို့တဲ့ဆန္ဒရှိပုံရတယ်မုတ်တူဝါကြီးကတိုင်မှာချိန်ထားတဲ့လေးကိုယူပြီးတော့မရန်တော်လက်ကိုထည့်လိုက်ပြီးတော့မရန်တော်မိရဲ့စွမ်းကိုပြလိုက်ပါဦးအဲ့လိုပြောလိုက်တယ်မရန်တော်ဟာစက်ရုပ်တရုပ်လိုမိမိရဲ့စွမ်းကိုလူအများကြီးမှပြတော်လို့သူမဟုတ်ချင်းခြံဝင်းထဲမှာရှိတဲ့ဆက်ဝိုင်းတရံရေးထိုးထားတဲ့ပြက်မှတ်မှာမြားဆိုင်ဝင်ပြီးတော့ဝင်ကြွားလို့သူလည်းမဟုတ်ချင်း
Dame, Modu Waji and Sanago Malo Sanai Nedre, Gidama Yada Zingo Sakane, Tobio, Bimago, Lampia Libio, Lina Miago, Pagan, Le Aka, Jokai Turkebari. Miaga, Bimetle Mashi is a Waima, Tonsan Dai Sangwen Dari. Merano Yam Yapia, Jonze Mogo, Edere, the Ando, Jisho Jari. Gauji Ova, Bizabari. Erikai Mabe, Edere, Drema Dioga, Tayama Tabio. Modu Waji at Taha, Yapia and Lon Jonze Mari. Dame, Jame Gene, Lumso Nai Debu. Elo Pioli, Merano Ha, Lanesa Tele, Shetan Dari. Modu Waji, Yamon Jobio. Papi Lumso Nai Nali. Teenager Doma, Jo Date. ยังเปลี่ยนใจในตัวสิลูกล่ะเจ้าตัวสั่นเฉยยังจะเปลี่ยนเส้นใต้เสียจีรีขอบอยู่ใต้แดดยาเด็ดที่จะไปรับยาเส้นใต้เสียรีก็ร่าที่เนื้อจะมาเจ้าตัวเถอะสั่นในตัวไม่สิลูกล่ะเปลี่ยนใจขมยาบาดเพลือเจ้าตัวยังไม่เก็บมาหอบลูกเปลี่ยนอะไรไอ้ลูกตัวนั้นไม่มีอะไรมองดูว่าจีอ๋อเปลี่ยนสุดมาดูว่าเงี้ยในไล่หลังเรื่องจะอุบิทเทปอะไรตัวยังมีลงเนี่ยเจ้ามีลงเปลี่ยนกับเจ้าเถอะเดี๋ยวจะอุ้งเนี่ยปวดดูบาร์เลยเธ
ကျောင်းတော့တေသောရှောင်းလာတဲ့ဧည့်သည်လူသူစံကြီးတယောက်တွင်ပူပါတယ်။ဒီလူကြီးကမြေပြန်ဒေသမော်ဆိုးကြီးလို့သိရတယ်။သူကမြပြတဲ့မှာအလွန်ကြမ်းကြမ်းပါတယ်။အဲ့လိုပြောလျံမောက်တို့ဟာကြီးကမျက်မှောက်ကျုပ်ပြီးတော့အဲ့ဒီမော်ဆိုးကကျောက်သားတဲ့ပူကြမ်းကြလို့လား။အဲ့လိုမကြည့်မနဲ့မင်းများလိုက်တယ်။အဲ့ဒီခါဧည့်သည်ဖြစ်သူကတပြင်းချပြော ไอ้ลูดูซันจีอ่ะดูว่าจีอ่ะตาแท้เมียเป็ดแต่มาปูจ้างเจนเนี่ยหลุดแท้มาเลยตัวก้าวเงี้ยก็เมียได้เส้นเปลี่ยนหลบไปแล้วไอ้เมียก็เมียมาไม่จ่าแกนอกเมียได้เส้นเนี่ยที่แม่อ๋องเป็ดแน่มาเลยไอ้ลูเปลี่ยนเลยอ่ะไอ้เดยเสงอ่ะจ้ะมองดูว่าจีตามากะมะรันเนาะเป็นอ้อตัวนี่มะรันเนาะก็ไอ้เดก็จีไปแล้วก้าวเงี้ยอ่ะเมียก็ที่แม่อ๋องเป็ดแต่เฮาเหยล่ะไอ้ลูไม่เมียเนี่ยไอ้เดก็ก้าวเส้นเส้นเนี่ยไป
Timene. Elo Piolia, Meranoga, Ludulus and Sotuko, Alo Sanguisa Tabio. Elo Pemale, do it so twigene. Elo Mimialia, Ede Pietoga, Gangabio. Do I the Noro Tito, Machacana Shala Tabari? Do I get him being a go below you a genet shawny lace around on the table? Tame Jorema, Lilinia, Miamare. Monsu di Lusu, we may a man like Damadria the Lababe. Elo Piosori, Erika Meranoia Pagin, Moduadia. ตู่จုတ်တွေ့ကြတယ်จုတ်တို့ဒေတာကိုရှောင်ရဲ့ခေါ်ပြီးဆစ်ဆဲရလိမ့်မယ်သူဟာမျက်နှာပြူတွေရဲ့ဖက်တော်တာပြန်နိုင်တယ်ငါတို့ရဲ့လှူရှားမှုတွေကိုတန်ရှိုတယောက်လိုစုံစမ်းထောက်လဲမှုရှောင်နေရလဲဖြစ်နိုင်တာပဲအဲ့လိုပြောဆိုရင်ဧည့်သည်ကမုံတို့ဟာကြီးအမိကိုနာခံတဲ့မူရနဲ့ကျွန်တော်တို့စောင့်ကြည့်ပြီးတော့တင်းတူရဲ့ဒူဟာကြီးကိုပြောပြပါမယ်အဲ့လိုပြောလိုက်တယ်မရန်တော့ဟာမိမိခ
ကျွန်တော်တို့ရဲ့အဲ့တဲ့ပြောပြတဲ့လူလူဆန်းချင်းလို့ကောင်းကင်ကိုပြန်လွန်ပြီးတော့ညာတဲ့စင်ကိုမြေပြင်မှထိအောင်ပြစ်ခတ်နိုင်ခြင်းမရှိသေး။ဒီလိုဆိုရင်မိုးဆိုးကြီးမြပြတဲ့တက်ပညာဟာမိမိထဲကျွမ်းကျင်မှရှာပါတယ်။မိုးဆိုးကြီးအဲ့တဲ့ပြောသလိုကောင်းကင်မှညာတဲ့စင်ကိုထိမဲ့အောင်ပြန်နိုင်ရင်မိမိရဲ့ဆရာရှန်တန်းဆရာကြီးထက်ပင်ညာပြတဲ့မှာပို့ပို့ပြီးတော့ကျွမ်းကျင်မှ
Now the Nenema, Merano, Ayaka, Nureka, Yamalu Musiaji, Ubodo Yashinidi, Ubodo Amerenogo, Yamasa be Tinjazi, Yago Yashinij, Pepari, Merano Yapake, Moduaji Amerano, Modua Pia, Yuajis or Tari, Tata me, go can be not Jenjazi, Shantan Siaji to Ugo, Nayan Biot Tinjazi, Gatin Lumuruma, go by Badaska, Shinibi, Pietoli, Adoma Dinja, the Dreta, Yamasa Bego Tinja Pikayari, Siaji Upodua, maybe a data machine, Jansia Haji to Upiapari, Upodung is in a Jansia Bonabi, Yama be net Janshin Nitangere, Elodia be to your Janshin Nitang, Chamba Labare, Mimata Una, Ena Bukere. Now so ma, Upodua, Mimaga, Upodu Piabu Taka, Miata Buddha Una, Papiami of Muma Trapi Dari, Upodua, Mimma Machiro, Chema Sabio, a Yudabai Pikere, Duga Muma Machi, Lurigo, Shadelo, Champiabio. จ้องเสียลงมาโน้ตทรันไล่เตไอ้น้องเมียมาเปลี่ยนเนี่ยเตเป็นลื่นๆไปแล้วตั้วหลานนี่แกเลยไปแกมาสิไอ้พ่อนี่จ้องจะจ้องมาแก่ไปอ่ะลุกขึ้นไปเลยไอ้พ่อนี่จ้องมานี่สิแม่มารีมายารีอาจารย์
မကတေဝလင်္ကာကြီးကိုကိုးကားကမကြခဏပြောဆိုတဲ့အတွက်ကြောင့်ထိုးချမရှိရဲ့ကိုရင်ကြည်တပါနဲ့စကားများရံပြက်ကကြောင်းမှထွက်ခဲ့ရတယ်။အဲ့နောက်ဥပ္ပတုဟာကချင်ပြည်နယ်ပေါ်ကြောင်စိန်တုမဲ့သူတွေနဲ့ရှင်းနေကအရရက်ကိုရောက်ခဲ့ခြင်းဖြစ်ပါတယ်။ဥပ္ပတုဟာကြောင်စိန်တုမဲ့ဆိုတဲ့ရည်ရဲ့ချက်နဲ့ထွက်လာခဲ့တော့လေဒီမဲ့စင်ရတဲ့တန်းကြောင့်မုံတူဝါကြီးထံမှာကြောင်စီအလုပ်
ပြောပြပေးခဲ့တယ်မြန်မာရာဇဝင်အကျဉ်းကိုလည်းတင်ကြားပေးခဲ့ပါတယ်မရနောကမြေပြန်ဒေတာမှာရှိလူတွေအကြောင်းကိုစိတ်ဝင်စားတဲ့အတွက်ဥဖို့တူထံမှာမကြာခဏမိခွန်းနေထုတ်လို့ရှိပါတယ်သူကတနေ့နဲ့တစ်ချိန်ချိန်မှာမြေပြန်ဒေတာကိုရှာအောင်သွားမယ်လို့ဆုံးဖြတ်ထားပါတယ်မရနောဟာဥဖို့တူထံမှာပညာသင်ကြားပြီးနောက်ကိုခန့်ပညာလေးကျင့်ရဲ့တော်ရဲကိုထွက်လာခဲ့တယ်သူဟာရှန်တိုင်းဆရာကြီးတင်က
down some machine at Yapian Lizia, the Benji the Wingo shouted car, Lenyago at the Pianlite, Duga Gangi Machi at Yemago, Tenuabina, Duang in a light ballar, Ede Lucien Sagarigo, Jayan Lari, Ede Lucien at Piosagaya, Luru Lucien Mosoji, Yapia Saya, Alomia Malari, Imyam Yes at the Tar at Yapia the Maha, Lulo Gama, Medigay, Sima, Shivaliza. Maranoha, Ede Lucien Sakango, Tayaye, Gangigo, Miadazin, Yellow Light Day. Dame, Edim Yam Yvoko Matami, Say you have your Nautam Yadazin, Yellow Tide. Dame Yanazin, Timemo Wiza, Witi Lueto Dari. Maranoha, do you have Yata de Luetoni address, Sapia Lepia Pedabio, Yago Tabio, Yakim Yamoba, Bellet Lan, A Light Day. Duha, Data Digo, Niji, Yawiza, Ludu Santi, Atango, Sinsani. Maranoha, Yawiza, the Upechendo, Pedetre. Lululu Santi or Dreads Enemy, Totu Dine Dress of Bio Pinacho Lula Bari. Any kind mobby, Gangema Pianta Lare, Tanawaji to Gango Mibio, Long and Autore Dre, Ayagani, Tatai Lite. Maranoha, Gangema Pianta Lare, Tanawaji or Anlone Dre, Yellow Jomatan Suicide Jinni Bari. To Tatama, Imiala Jimare, Nataraw Mugomami Buji. Ari Tanawaji are Dangman Katimishiwe, Leho Senior Dre, Bubio Amo Toyari. Taja, a title Lenny. เตบโลตระวาจีเลยตองแมคัตตาแลไม่ตื้อบ่ปอมเมนเนมาจาบูเรอีอามางเงจีลาเอลอยเชยยนเนเดอะริคามาเวตระวาจีอาตองแนนนี่บอมาเปลี่ยนเวบิอเมรานอชิยาโกตะเพเพนิกัลลาเรเมรานอฮาตระวาจีออนิแกซวามีตื้อยาเรคาตันชิตระวามะหอบเพเพียนเจนเปยซาเรเนซอนโลปิโลทาบิอซอนเยอัลเจมาตวนแลโคบิอซีลาเรลูติยาโกแลตื้อยาเรเมรานอฮาซอนโลปิโลทาเรยาโก ကိုယ်ဆွဲပြီးတော့လိုက်ပါလာတဲ့လူကိုမြင်တဲ့အတွက်အန်အော်လုံးတဲ့အတွက်ကြောင့်ဟေးလို့အော်ဟေးနှုတ်ဆက်လိုက်ပါတယ်အရိခါဆိုချင်မှလေးဟုတ်စီပြီးတော့လိုက်ပါလာတဲ့လူဟာမရနောကိုမြင်တွေ့သွားဟန်ရှိပြီးတော့မရနောရှိအားတောင်းကြီးစီကိုစုံကိုဦးတည်ဆင်းသက်လိုက်ပါတယ်ဆိုတော့တဖြည်းဖြည်းနှိမ်ဆင်းလာပြီးတော့မရနောရှိအားမြက်ခင်းကိုဦးတည်နေကြောင်းတွေ့ရပါတယ်ဆုံမြန်ကြီးအားမြက်ခင်းဖြစ်
ကိုအကိုနေရာတဲ့ကမနောပွဲရိခါမှာပင်စုံနဲ့တူလိုက်ပါလာသူကိုကြည့်လိုက်ရအသက်50ဝန်းကျင်လူကြီးတအူဖြစ်နေပါတယ်ထို့လူကြီးရဲ့မျက်နာမှာမုတ်စိမ်မွေပမှန်မွေတွေရှိပြီးတော့လွန်တက်မှာထွားကြိုက်မှုရှာတယ်လူကြီးအတူအားတန်တော်နဲ့ကြိတ်ရှုနေတဲ့မရန်တော်ကိုကြည့်ပြီးတော့ရှင်းမောကဟဲဟဲငါ့ကိုကြည့်ပြီးတော့ကောင်းကင်ဘုံကကြလာတယ်နှစ်သားအောင်မိနေရလားနှစ်သားမဟုတ်ပါဘူးကွာလူစစ်ပါ ไอ้หลอเปียวสุเลยอ่ะมะเรนโนก็โทรลูจิโกปะเซ่ฮ้องตาเนี่ยจี้ไปแล้วขะเหมียวลีเดอโอ้บลูหลบเปียวเปลี่ยนตัดตาเลยขะเหมียวโอ้จุกก็เอียมอกเงินจีอ้อมไม่รู้จี้เนียอ่ะเปียไอ้หลอเปียวไล่จิงไอ้คาลูจิอ่ะตะฮ่าๆชิงมอเปียฮ่างาโอ้เงินจีอ้อมไม่รู้ญาเนี่ยเป็ดไม่รู้จั่นแย่ได้เด้อป่ะงาแกงก้าวลูญาสาไม่มีอย่างเนี่ยตูเลยงาเยสุนญีอ่ะลีเด้มาปะตนาเนเนเปาะลูญีบอโกกำมันกระดันเซมโหจั่นแย่เนียกว่างาโก
ဆောင်းရဲ့ပုံတရမှာတက်တာပုံဖြစ်ပြီးတော့အကျဲရှိပင်အမြင့်ရှိပင်အနားရှိပင်ခံရှိပါတယ်။ဆောင်းရဲ့အောက်ခေါ်မှာအချိန်နည်းရန်တန်တစ်ခုပါရှိရင်ဆောင်းရဲ့လိုင်းနေမှာဝါကွေတက်တာပြီးတော့ဆောင်းရဲ့နေပြီးမှရှိရဲ့တန်နေမှာကျိုးစာရီကိုခွဲပြီးတော့ချင်းအောင်ထားပါရင်မရနောကဆောင်းပေါ်ကြီးကိုတိတ်ချစွာကြည့်ပြီးတော့
ဒီရောက်ချင်းနဲ့ကောင်းငွေကိုဘယ်လိုလုပ်ပြန်တတ်တယ်လဲအဲ့လိုမင်းများရောလူကြီးရောကောင်းတဆက်ဆက်ညိတ်ပြီးတော့ဒီဆုံမျိုးကိုမင်းတို့ကချင်နေဖဲမြင်ဖို့မလဲဒါကြောင့်သူဆန်ဖြစ်နေရပေါ့ဒီဘက်ပြည်မှာတော့ဒီဆုံမျိုးတွေကိုရှိုးနေပြီးကွာငါသာဒီဘက်မှာနေတဲ့ကြာကြီးတောင်းနေဘူးလေဒါကြောင့်ဆုံမြန်စီတဲ့တက်ကိုကြမ်းကြင်ခဲ့တာကွာအဲ့လိုပြောဆိုလျာမရနောကမျက်မှောက်ချုပ်ပြီးတ
ကျိုးရီကိုအလျှော်တင်းလောက်ပြီးဆုံကိုလိုရသွားလို့ရတယ်ဒီဘက်မှာလာမဖုန်းကြီးတွေတောင်ဆုံမြန်စီရဲ့ငါဟာလာမတွေနဲ့အတူအတူတူနေခဲ့ဘူးတော့ဆုံမြန်စီရဲ့တက်ကိုအတင်းယူခဲ့ဘူးလေမြမပြည်တဲ့ကိုပြန်ရောက်တော့ဆုံမြန်စီရဲ့ကျင့်ကိုအသေးဆွဲပြီးငါ့ဘာသာဆုံကြီးတကောင်ကိုစူးစမ်းပန်းစားလုပ်ခဲ့တော့ကွာဆုံမြန်လောက်တာမလွယ်ဘူးဆုံမြန်မှာတက်စင်ရမယ်ပူဇော်အပေါင်တပြည့်မရှိ
Now to Somianzi de Tepina, thing you are ome. I look your solia, Merano ga, Somianzi o de Tajibio. Tatu de dama, Somianzi lo shanai mamla. Elo Mimiane, Erika Lugia, Tepin Tabio. Tibe maro, Somian gang of Silo Jare. Papillo le so, Tibe ma, lita can no tepine. Marunanga ma, lita amakamu. Tajao, Tibe lo, Somianzi lo melo. Pobio cacere, cooling, and Somiama, Tessentare, Pozaria, Papiani, Nitao Milo. Nibongo commanded and Piensin Laragua. Posa quetai, alumiamare near Gani, the lake of which are telling me. Tajao Somia Sierra, and near Gide, Lupura Boga. I look your barri, Merano got Lucius and Aja, Yamau Jobio. Tasso ye, come ya, Papillo Somia Sierra. Elo Mimia Mari, Lucia Shimopio, hey. Sazajelo Boga, Nayaja, Ninelli, and near Gay and Nitalo Jao. Sazo Saza to Cuckoo Loma, Sawi, a Buragua. Elo Biori, Tanini Mao, Mia Tazama diote Paloniale. Elo Mimia like day, Erika Maranoga, Yakemo ma tatare, Lina Miago Gibio. Suga, Tangsama, Mapia Legion, Nitapia. Nisi, a chain arai, Tangsanga, Tibinima, Mapia Legion, Lishi, Yamapia deca, Timina, Legione. Arilo Piolia, Lugia, Countess and Nebio. Gauni, Pepina Mumusu, Sony out, JJ Tata, Legiare. Lu Legion, a car, the Pibi, Dutelare. Now do, Yamakin Pialare. Ke, Mia Lina Miaco, Piva, Piazia. Elo Tansolia, Merano Gatu, a letter marchier. Lene, Miazi Dago, Lugia, let her go, tell I de. Lugia, Miago, Gidaltema Tobio, Gangi go, ten year beer, Pielo Lide. Be now, not ten yarder single, Gidama, Limiazo, Tobio, Gangi, Shiago, Yellow Laya, Dudiam Yaha, Betama, Miago, Timabi, Mianesello, Dow Ago, Lunsen, Jaguari, Merano Ha, Tommy and Gwen, Gibio, Yellow Pudabio. Eh? Come ya, Gangi near Miago, not ten yarder send a Timel, Pianani. Tazoe, Diago, Shani, Ludus and Mosoji, so come ya bob. I love your sore, Luigi Amarano, and Ohango, Gibio, the Bonsare, Muyane. Hehe, Hota Boga, Dilumia Pietjang, is in water shallow, as you move Lizzie in Gayara, Gua, Nenno, Josa Gayara, Mam, Hodano. I love your Lia. Marano, Haluji, and Yanago, say with Sahane, Gibio. Hote, Jolem, Yapi, Janjang, Nissin, yes, down some of it, take over your Lizzie in Gayari. Tajao Jenjin's own Lungan Yapia the Matia, Picare. Tame come yaw, Mamibu, Ella Bapia Lule. Elo say with his army, Miani. Lugia, Mirano, Yamianago, Gibio Pionga. Together, Luniaha, as you move Legion to be your, the young Nedia, say it, Maturaga. A diga chaga, the Simu unedit, Tetame. Elo Piosolia, Miranoga, say with us on air, me like your. Pass the Simu unedit, hola. Ella, Padaboli, don't machimu. I love your ring, Lugia, my mouth, Jobio. To get all Janjan Mushi out, a changing tattered Legion Yari. Pomo Janjan, go Legion Eboma, Susimu Tari. Susimu Sua, the teacher, since our Saint Janago, Pura Gua. Ubaman, Yang Danny, Piamago, Piatani, Pian Danny, and Gatagango, Piatamadu. Pian Danny, and Kako, Pian, Naya, Pian, and Nesingo, Tatu Yari. Nay, Nay, Piamago, Pianda, Livian Takamu, Shimishi, Tatu Yari. Dilu, since our Saint Janago, Susimu Lu, Naga, Pura Gua. Elo Piolia, Merano Han, Luigi, and Yanago, Gibio. Tasui, leading up Yadisango, now tap Yadisin at tea up Yanimo, Lua Chetago, Shimabo. Elo Mimia, Luigia, Yimobio. Naha, ain't Lua Chego. The Yabo Dread, Nibam Yazwa, Lizin Gayaragua. Get up Yadisango, Gangigo, Yellow Bio, any Miahe. A shame they met a single, Dizzy Chaja Sangi,
Gero Palau Sheng Hong Pien Miawe Pipi, Tanya Yao Yeno, a Saint Dandora Vega. Lilo Saint Dandora Ha, Ago Bianzagani, Saint the Canaliwe. Addit Saino, Mabio, now damn Yadazen at Timel, Piari. Taso in only the Marci at Yadazengo, now damn Yadazen at Timel, Pienna name. Tame Lueromaluno, and Yazi Lizzi Aume. Allo Biolia, Mirano Ha, say with Sazuan, not tell me. Hobby, Taso in Lida at Yadazengo, now Yadazen at Jolie Timel, Pienna name. A good look, Yabia, went out like Debia. Commanders Gabura, can I leave me? Binam Yaji Yari. Jo ye shantan siya jin ne skabiyara, binya mishabu, ta jang jo ne yuago like heba bia, shama easy si na yu bang bia. Ailu pio liya, lujiya gang ka bia. Mago, pekora, jesu de mare, dame di tema, duwa tane, mamioli mene, kimi yabi me, monduwa ji tiyane, matrizi li uqua. Ailu pio liya, mereno ha lujiya sanga jang, miyama jo bia. Jo bia, monduwa ji tiyaso, kamia blue lo dili. Ailu mimia, lujiya si mo bia. Diabo gua. DJ Ma Mia, Diam Lopen at ACC Mapia Legion Nigrea, Miha, Siada Diam Hobuswa, Tide Gua, Nabio, Mia Botreha, Dizo Joabime, Lepanshin de Uga, Dua Dio Yetane, Botule Gua, Atiza Zongaro, Mia Levima Sertari, Zang Saint Petiwe, Zang Saint Petiha, Moduaji, Meta Pietre, Outing Ego, Diari, Elo Piolia, Mirano Gat, the Bota Hene, Simobio, Lu Sorole, Joga Dua Tasua, Lulli Tina Tabe. Hello, Yote, Erika Lucia, Jimo Bio. Did I bob you on? And I'll get my pime, me a jungle pioy, me tabio, and otolime. Me ha mo do what ye tapime, do a yayago, Massacan jenny, Sasha Baba, do a lady away. That's out the name, do a malope, Tiaga, trapi lame. Hello, Piolia, Meranoha, and Olune Dre, Bessa Hanga Pieto Bio. Come ya, Nasiala, and I'll get jungle, Jotini. Hello, Piolia, Lucia, Jimo Bio, Ganka, Shani. Nessia Pima, Nakat Zanigo, Jodi Amala Gua. Luma Dina Shieli. A Dinan and says I ain't Dina Nave. Get Daritala Ungua, Naya Somiajo, Dinia Ma Pubitene. Somia Mudari Babiacolo, Sabio, Silo Misharo Ugua. Elopio in Somia Shia, about Biania go, Ditazo party, eh? Bideca Somia go, down dear Sosia go, you sound Dabio. Somiajo, Abia, you tome. Bioma meaning a drizzara boga, Eddie Kajama, maybe Modu was in a dreamy. Elo Pure, Eddie now, down Ziboma, Somia go, Tabio, Lee Hosea, Piemari, Lugia, Somia, Amashe, the Tarango, Lenekambio, Merano go, Lenzi Labio, do ye atema, Tarongo, Yepin Lade, a Taronga, Miki and Taradre, Mupiani, Lugia. Not the Kaja, meaning a pianso me, he? Didoma is in Sakapio Tara boga, Geke, do a tapio, do am loosen a gully. Lolo said, Tabi, hey? Elo Suga, some Pianjigo, Tamo Mat, don't chalaya, some Pianjia, Tang Ago, and Saint Tabi Ma, Lady Mawe Pian Dori, Lady Nitakat, Saint Pianjia, the Pavia Webio Tabari, Brano, some Pianjigo, Nimoji, Jenny Kebari, Elugia, Turunemi Ma, some Pianji, the Sengo, Sibio, Payu, Chajang, Donani, and Matiji, Branoha, Ego Jateka, Pake Pietu, Motua Gine, Leanga Tarigo, the Sotiato, Yet it is swinging it, Tari. Merano ha, la cano yes, Kawaiko, Nasun like Barry. Motu wajia, let him see a taco, tell in echo, don't like you. Gangima, Lujima, Nazi, Kango, do yari, Luta Timbura, don't yaw shibi. I ring at ya. Tana yega, jabu, yamang hezilla. Elo ye tango, jayabari. Motu wajia, the pet deuga. Did it say, yamang hezio, do ye? Nyane, you quen like bami. Elo bioya, Motu wajia, ganka sabio. Tingetia, gangima, pianway, lujari. Nibi will send a lum jabu. Maru ne darigo, any amapu de, dugole, any amapu one it. Elo ma jani, pagi at the bed penny ha. Two send a luji, so miadio, eamang eti, lu, you saw tavo shabari. Merenoa, nyasa sata yan pisenize. Do ye, tingetia pietu. Pagi shall labio. Shorema, none at me puso where she. Merano, Maru toya. Elo cori, Merano ga ganka jambio. I'm like a mobile. Matamuri, what an arm about so, Milady done it. Alone, yes, all I day. Lana the me cobway ha, a pure bureau, dress on yarn, boy, pibari. Toboy ha, Lata Yarima, Bulo Jabio, Payco, Jinka, a pure bureau ha. Mimido nine the mia, a jet, Kong Yerone, Santa Puyarico, you sound like Yari. Lana the me cobway go, down Yamata, Bulo Lisibio, Joanima, Jimbai, Sunyan, the Nita, Lana the me Malama go, Sure, Dread, down Yamata, Bulo Jari. Not at the me cobwema, none at the me pinted to Nessia to Upayari.
Nasiaha Luson Ye Ajatukako Kanyabio Lana Dmiko Pensari. Nasiaha Elo Pinyama Amyanam Lere Nasigane Pinli Shibare. Adi Tema Lupyota Une Pyota Uga Padi Sili Dumaho Jibali Dabya Tetare Waji Dako Kansan Tare. Lana Dmi Salayeno Waji Dak Lo Shala Bio Padi Si Dumaho Jiri Ye Lo Shadango Jaya Bare. Erika Every that Lupio Puriha Kao Yin Ajati Tao Anaka Jiriko, Pioshesa, Mimia Tari. Elo Mimia Tari, the Unetu Yeni Chicken Swane. Timu Yariko, Dime Tari. Melanoha, Lana Demi Puso, Werigo, Dala Limshi. Duga, a pure leading as any Swani Tarantente, Limia Lanadigo, the Kendrello Wari. Bangyaya, Merano Neng, and Sengabin, she needed the Nates and Pieta Dre. Lana Demi Kowego. Pona Lutayama, no Magua, Mimma Payim, a Pieluagua. Ponalu Agua. ငါ့ကိုမကြိုက်ဘူးဆိုတာမင်းသိရတာနဲ့အဲ့လိုပြောတယ်။ဘောင်ရင်ဟာဖော်နာကိုစိုက်နေတဲ့သူဖြစ်ပါတယ်။မရန်တော့ကတပြင်းချပြီးတော့ငါမလိုက်ချင်ဘူးကွာလာနဲ့သမီးပူဆော်ဝဲတွေကိုငါဘယ်တော့မှလိုက်ဖို့လို့လဲ။အဲ့လိုညင်းဆန်လိုက်ပါတယ်။မရန်တော့ရဲ့စကားကြောင့်ဘောင်ရင်ကမလိုက်ချင်မိမဲ့ဒီတစ်ခါတော့လိုက်ခဲ့ပါကွာ။ဒီညမှာတော့ဖော်နာလူအကိုဖော်နာကန်ဖြတ်လို့ပြစေလို့ရလို့မယ်။
ဒီနေ့ညလာနဲ့တမီဝဲကိုလိုက်ရင်မေတွေမကြုပ်ရည်အများကြီးရှာပေးမယ်အဲ့လိုတောင်းမနေတဲ့အတွက်မရန်တော့ဟာပေါရင်ကိုတနာသွားပြီးကဲဒါဆိုရင်လေဒီတစ်စင်တော့ပထမဦးဆုံးနဲ့နောက်ဆုံးနေနဲ့ငါလိုက်ခဲ့မယ်ကွာအဲ့လိုပြောလိုက်ရင်ပေါရင်ကဝမ်းတောင်းအားရနဲ့အေးအေးဒါမှငါတကယ်ကြောက်ကွာလမ်းနဲ့တမီပူဇော်ဝဲကိုရှောင်ရင်မေတွေပြောကြောင်းလေးတယောက်ရှာပေးရမယ်အဲ့လိုပြောဆိုရင်အဲဒီ
ไอ้ลูกพี่เลี้ยงพ่อยังก็ใช่ไหมพี่เฮ้เฮ้ชุดเดียวมันตุยตีรอเลยพี่ทำบอกก่อนแกดีน่ารอมาหน้าไหลไปบ่าวไม่อยากเวซ่าเลยตัวเลี้ยงเลยไอ้ลูกพี่เลยแม่น้องฮะเวซ่าเลยยังใช่เวซ่าด้วยเลี้ยงเราบอกก่อนเป็นพี่เจ้ากูมาให้พี่บอกมันรู้เรื่องอะไรด้วยพ่อเวซ่ามาไม่รู้ไอ้ลูกพี่ก็ตัวเรื่องกูเวพี่ยังเปลี่ยนเลี้ยงยังเชี่ยเพียงแต่เอ็งจีเนี่ยพ่อไม่ก็เวซ่าพี่พ่อยังน่ากูไล่เขาไป ป่าวยังน่ากูไล่เขาไปป่าวยังฮะอันนี้ยังแท้เอาเส้นตัววิ่งกันตานาเตยันนี่แล้วในตอนนี้เขาเว็บพิลล์ล่ะพ่อหน่อยเลยยังจ้องยังกูแม่หน่อยรู้จักเด็กก็จ้องยังมาลับยังไงเลี้ยงยังจ้องรู้พิลล์พิลล์ฮะส่วนยังจ้องยังเส้นยังจ้องตัวยังไปป่าวยังเนี่ยดูแม่หน่อยไล่ป่าวแล้วจ้องตัวยังเลยค่ะชาวมาเสียไอพิลล์ฮะล้วนส่วนเอวเฮนี่ที่ตัวพิลล์ส่วนนี้ใช่แต่มารู้ยังเปล่ามาแม่หน่อยฮะยังเปลี่ยนเนี่ยตั้งเป็นนานเลยจริงจริงก็
ပောင်ရင်နဲ့တူပါလာတဲ့မရဏတော်ကိုကြည့်ပြီးအံ့ဩဟန်နေမရဏတော်ကိုရာလာနာသမီးဘွယ်ကိုလိုက်လာတာအံ့ဩဖို့ကောင်းနေနေနဲ့ပြူတွေကိုစိတ်ဝင်စားနေပြီပေါ့အဲ့လိုနောက်ပြောင်းလိုက်ရမရဏတော်ကခေါင်းကရှမ်းပြီးတော့ငါစိတ်ဝင်စားပါဦးငါကပောင်ရင်အဖို့ကိုလိုက်လာရတာအဲ့လိုရှုပ်တီးတီးပြောလိုက်တယ်ရောင်မရှိရပြူကြော်ရီဟာမုံတူဝါရဲ့တာမရဏတော်ကိုကြည့်ပြီးတော့တီးတော်ရှိမောကြတယ်ဖော်
ပြီးပါတယ်မရနောကောင်းရင်တောင်းရင်တောင်းရတဲ့ကိုမျက်လုံးဝင်ကျင်လိုက်တဲ့ခါလူမျိုးအုံးစုတွေအတွင်းတောက်ပြောင်းတဲ့ဝင်းစားတွေကိုဝင်းစင်ထားတယ်ငလန်ခန်းကိုတွေ့ရတယ်ငလန်ခန်းဟာလက်မြေနဲ့ကျွမ်းနာများစွာပိုင်တဲ့မိသားစုမှမွေးဖွားလာသူဖြစ်ပါတယ်ငလန်ခန်းရဲ့ဖခင်အားရှောမှာမုံတို့ဝါကြီးပြီးရဲ့အချမ်းသာဆုံးလက်ပန်းရှင်တွေတူဖြစ်ပါတယ်ငလန်ခန်းဟာမုံတို့ဝါသားမရနောကိုမြင်
ေချစ်နဲ့ကင်းပြီးတော့ဘသူနေနိုင်မလဲ။အဲ့လိုပြောဆိုရမရန်တော့ကငလန်ကန်းကိုမျက်နာတည်တည်နဲ့ကြည့်ပြီးငါမှဘာရွယ်ချက်မှမရှိပါဘူး။ပေါင်ရင်အဖို့ခေါ်လို့လိုက်လာရတာ။အဲ့လိုပြောရင်မရန်တော့ရဲ့စကားကြောင့်ငလန်ကန်းကမျက်နှာချုံမဲ့ပြီးတော့မရန်တော့မင်းဟာဒူဝါသားဖြစ်နေပြီးတော့ပေါင်ရင်လိုကောင်းတဲ့ပေါင်သေးနေရသလားကွာ။ပေါင်ရင်ဟာစိတ်ရသာတယောက်ပါ။မင်းနဲ့စင်တန်မတူပါဘူး။အဲ့လိုပြောလေရောမရန်တော်ဟာငလန်ကန်းရဲ့မန်တက်တဲ့အမှုရာကိုမနှိမ့်ညွတ်သလိုဖြစ်သွားပြီးတော့အစင်တန်နေပါရင်ငါကယူမဆိုင်ဘူးဒူဝါသားလဲလူပဲစင်ရသားနင်းပြလဲလူပဲလူလူချင်းအစင်တန်မတူဘူးဆိုတာမရှိဘူးအဲ့လိုပြောရင်ငလန်ကန်းကမရန်တော်ရဲ့စကားကြောင့်ခေါင်းခါရက်ပြီးတော့ဒီမှာမရန်တော်မင်းတို့လိုလူတွေကြောင့်ပေါင်ရင်းတို့လိုကောင်းနေလူဘဝလာမှာတည်ကြတယ်
အဲ့လိုပြောရင်ငလန်ခဲဟာကျွမ်းနာမြောင်စောက်ကိုပန်းဆိုင်သူပြပြီးမေမာနာထောင်လွှားသူဖြစ်တဲ့အတွက်ဘောင်ရင်ကိုရှေ့မှာထားပြီးရင်တီးစွာပြောဆိုရင်းဘောင်ရင်ဟာငလန်ခဲရဲ့စကားကြောင့်မေပြောပြောမိရောဟဲဟဲငါလူဘောင်ဝါတာအရင်မကြည့်ဘူးမင်းတော်မေမာနာအခောင့်ခိုက်ပြီးတော့ကောင်းငင်နဲ့မကြည့်ရဖင်ကိုတက်ဆောင်မိမယ်အဲ့လိုပြောလိုက်ရောငလန်ခဲဟာမကြည့်မနဲ့ဖြစ်သွားပြီးဟဲ့ကောင်မင်
Lata mi jam la ve ni o me. La ba ye. Ni ngā o. Ni ngā ji lao ka ya me. Elu piyo piyo ba ye ya. Elu ta po cha toa re. Tu ha. La na ta mi ko be ma po na lu ne du du. Ji lao ka ya yu ye ta tu ma ho ba la. Nga le ge ha. Po na lu ye piu mo cha. Ba ye go elu ma na lu piya toa piyo. Tu ha. Po na lu go ate le po bhe ni tu piya ba re. Da cha ma jie me chan piya toa piyo. Po na lu. Ni na ngā ji lao ka me li. Ba ye lu kang go ji lao ma kan kai ma ne. ตัวนั้นเนี่ยเส้นทางมันจะว่าอู้ไอ้ลูกพี่เลยอ่ะพ่อหน้าลูกก็กังขาเช่นเดียวเส้นทางตัวเรามันจะร่างงานน้ำเลยอู้บางยังเนี่ยเป้จีเราไกลเจนเลยไอ้ลูกพี่อ่ะแล้วเขาเนี่ยเปลี่ยนเลยเปลี่ยนสูตรแต่เนี่ยจ้ะแล้วเนี่ยจะมีเขาไปก่อช่างอะไรลูกพี่เปลี่ยนเลยฮะอันนี้ก็ไว้ออนไลน์เปลี่ยนเปลี่ยนตัวอู้ก็นี่นู่นเลยนี่ก็มีวันนี้ฮะแล้วเนี่ยจะมีช่างมาลาเป้นี่เอาไหมอีเช่นเช่นลูกเซม่าไอ้ลูกวิ่งเอา
เงี้ยแค่ยังจะเป็นแบบนี้ฮะแล้วเขาอ่านจังยาเอ็ดเนี่ยก็ขอตัวไปอ่ะที่โดนเนี่ยเต็มใจอะไรใช่มาเป่าเยี่ยงพอนารู้เนี่ยตะกวาดจีเราโก้การนี้พี่เพียบไปนั่นสิฮะนั่นสิการเนี่ยแล้วเนี่ยต้องมีก็สาดเต็มเป็นในบ้านเลยขนาดจะมาเป่าเยี่ยงเนี่ยพอนารู้กันทารีว่าจีเราฮะเพียบเพียบเล่าขานาเลยไอ้เล่าขานาเนี่ยเนี่ยต้องมีชาวลาวิลุยงเจ้าวาเลยอันนี้เขาลูกเพียวเพียวเลยฮะใส่เล่าชาวสวนเนี่ยว่าจีเราอย่างนี้ก็ช
ကျန်လူငယ်တို့ရဲ့ရိုးရာရုံကျေမှုရလာတဲ့သမီးရဲ့ဟောကိန်းနေဟာမကန်နေလို့ရုံကျေကြပါတယ်။ကြည်တော်ကန်ထားတဲ့ပေါင်ရဟာလာတဲ့သမီးကိုသူ့ရဲ့ချင်းရဲ့အားစတဲ့ပဲမြင်ပါတယ်။ဝါကြည်တော်ရဲ့လှူရှာဟန်ကိုကြည့်ရှုပြီးတော့ဟောကိန်းနေကိုတွေ့ဆာနိုင်နေ ပေါင်ရင်ဟာကြည်တော်ရဲ့အလုံရှာဟန်ကိုကြည့်ပြီးဝမ်းတော်အာရမူရနဲ့ဟိုက်ငါရဲ့ကျေးရဲ့အဆင်ပြေပြီဒီညပဲချက်သူစရာဖြစ်ရတော့မယ်အဲ့လိုရှင်ရွတ်လိုက်ရငလန်ခန်တို့လူစုံမလွဲပြီးတော့လူပြိုအပြိုတွေဟာဝမ်းတော်အာရကောင်းကြည့်ပေးကြပါတယ်ပေါင်ရင်ကဆက်လက်ပြီးတော့လာနဲ့သမီးကိုမေးမြန်းပြီးတော့ငါရဲ့ချက်သူကနေဆုံးမှရှိနေလို့လာနဲ့သမီးကပြောတယ်အဲ့လိုပြောလျက်ဖောနာလူဟာပေါင်ရင
Ari kai ma we ni go phona lu ye go phona kan do da de chin yaw la pyo. Chai ja sa. Paung yin lu kaung ne nga nyamaw go ma sa ja ne. Nga lou wa tabo ma tu. Hey kaung paung yin. Ming ha phawa re blaw tin na lo nga nyamaw go mhan ya da le. Tu chain maw la ba de. Ka chin yoe ya yin chain mo ya ta shin ya tamee shin ba go phawa lu kho re let saung pye si de pe a ya de. Tamee shin ha phawa let saung ni nya swa pe do tu go tat mae pye let khan lo ja de. Any Pawaria, Juanuari, Bubazo, Mount Sati, a potent piercing, Pawe Mari, Pawye, Yakama Pieto, ye, ye did it, Sangaja, Debian Tabio. Logama, Pawaria, Dilaudon, ye dinibula. A tissue, I may know Temesin Sarola. Elo Mimia Lide, Pona Weha, Pawye Sagago, Natamio, let thee so libio. Higa, Mibisa Beta, Marua, Tigo, Namlebu, Pawabu, Dima Pure. Marunya Mau, Pawamia Din, I nedu, Besame. Hello, Bionia. Any kind of wing and Lankanha, Nico, Salabio. How day? Poamitin, I netto, like as Yamlo, Maitre Donze. Hello, Bioso, about ye are sound on Laya. Pawye let him as ye, watching out Lutaga, Lana the meep web yaddy. Lana the meek hobway go Salari, Lubio Puriha, take the lamp, Piatori. Pawye ha, a tedress, since I are a mail, some piata won Javari. Dartown let this up you. Tima, Poamachine, Tetugo, Shao, Josame. The young lady out tenny, Poamalu. Hello, Bionia. Ponaga, Pawyingo, Dodaji, Labio, let the net toll idea. Pawyea, Ponaga, a pianet, let the tap nebo go let out, Dori. Pona lua, Pawyin let out, Dori, can so ye say ne. Pawyeni ma, do tell I be up. Oh, a go, Dilomatiam look bunny, Pawyin be on many, Tima poa mempo, the young net the out, tenny will be lure. Hello, oh, he like day, Pona lua cigar, Pona way, huh? Yes, him and I be up, Ponaga.
ညီမဖြစ်သူတို့တော်တာတဲ့ချင်းဆွဲယူလိုက်ပြောင်းညီဘာမှမဟုတ်တဲ့ဆင်းရဲသားတယောက်ကိုရှင်ရင်တသက်လုံးဆင်းရဲတွေနဲ့မှာပေါ့ဟဲ့အဲ့လိုအဟဲ့ကညီမဖြစ်သူရဲ့ပါကိုဖြန့်ခနေချလိုက်တယ်ပေါင်းရင်ဟာထိုင်ရမှာချပြောင်းဖောနာကဲဒီလိုမလုပ်ပါနဲ့အဲ့လိုတားဆင်းလိုက်ပြန်နေဖောနာကဲကပေါင်းရင်ရဲ့တားဆင်းမကြဘူးမို့တော်တာထိုးပေါက်ကွဲပြီးတော့တိတ်ပြီးတော့အဲ့လိုကျွန်တော်ကပ
ဖြတ် လိုက် ပြီး ခေါင်းရည် ခြေထောက် ကို ချက ဖော်နာကန် ရဲ့ လက်သေး ကို ဖမ်းဆွဲ လိုက် တယ် ပြီး နောက် တပြင်း ချက် ပြီး ဖော်နာကန် လှုပ်ပါ နေ တော့ ပေါင်းရင်ရ မင်း ကို အခု ချိန် ထိ လက် တော့ မ ပြန် သေး ဘူး မင်း လွတ် နေ ပြီ အဲ့လို တားဆင်း လိုက် တယ် ဖော်နာကန် က သူ့ အသာ မရန် တော့ က သူ့ ကို တားဆင်း နေ တဲ့ အတွက် ဆက် လက် ပြီး မထုံ ဝင် တော့ ပဲ ဒီကောင် ငါးညီမ ကို စော် ကား နေရ မရန် တော့ မြင်နေ မဟုတ် လား ပေါင်းရင် လို ဆင်းရဲ သား တယောက် က ငါးညီမ နဲ့ တူ သလား တန် သလား အဲ့လို မင်း မြန်နေ မရန်တော် ကမျက်မှောက် ကျောက် ပြီး မျက်နှာ မှာ သွေး တန် ရဲ့ ဖြစ် နေ တဲ့ ပေါင်းရင် ကို ကြည့် ပြီး ဆင်းရဲသားလည်း လူ ပဲ လူ ချမ်းသာ လည်း လူ ပဲ မတူတာ မတန်တာ မရှိ ပါဘူး အရေးကြီး တာ က စိတ် ထား ကောင်း ဖို့ လိုတယ် သူတို့ နှစ်ယောက် ချစ် ဖို့ လည်း လိုတယ် အဲ့လို ပြော လိုက် ရ ဖော်နာကန် ဟာ မရန်တော် ရဲ့ မျက်နှာ ကို မကြည် မနက် ကြည့် လိုက် တယ် အဲ့ဒီ ခါ လေး ပိုင် ရှင် သား ပလန်ကန် က မရန်တော် ကို ကြည့် ပြီး ဒီကောင် မှာ ကျွဲရီ နား တွေ မရှိ ဘူး အစေပါး တွေ လည်း မရှိ ဘူး ဒီလို ကောင် မျိုး ဟာ ဖော်နာ လူ ကို တသက် လုံး ကောင်း ကောင်း မွန်မွန် ကျွေး နိုင် မှာ မဟုတ် ဘူး အဲ့လို ပြော လိုက် တယ် မရန်တော် က ခေါင်း ခါ ရမ်း ပြီး ပေါင်းရင်း မှာ လဲ ရှိ ရ ခြေထောက် ရှိ ရ လက် တွေ ခြေထောက် တွေ ကောင်းမွန်နေသည့် ဖော်နာ လူ ကို ရွှေးမွေး ထား နိုင် တယ် တဦး နဲ့ တဦး ချစ် နေ သူ တွေ မှာ ကြွဲ တွေ နား တွေ မလို့ ပါဘူး လူလူ ချင်း အဆင့် တန်း မ တူ ဘူး ဆို ပြီး အနိုင် ကျင့် တာ ငါ လုံးဝ မ ကြိုက် ဘူး မင်း တို့ ဒီလို မ လုပ် ပါ နဲ့ နောက် ဒီလို အနိုင် ကျင့် ရင် ပေါင်းရင်း ဘက် က ငါ ဝေ ပါ ရ လိမ့် မယ် အဲ့လို ပြော က လဲ ကြ နေ ရ ပေါင်းရင်း ကို ဆွဲ ထုတ် ပြီး ထို နေရာ မှာ လက် ထွက် ခဲ့ တယ် ဖော်နာ ဝန် နဲ့ လက် ပိုင် ရှင် သား ငလကန် ဟာ မရန်တော် ရဲ့ နောက် ကျောက် ကို မကြေ ဖန် ချန် ဖြစ် ပြီး ကြံ ရင် ခဲ့ တယ် ဖော်နာ လူ က ဝန် နဲ့ ကြွေ ခဲ့ ဟန် နဲ့ ညနာ ကို လက် နဲ့ အုပ် ပြီး ဆိုင် ငုံ နေ တယ် မရန်တော် ဟာ ပေါင်းရင်း ကို သူ့ ရဲ့ အိမ် ကို ခေါ် ပြီး ဒဏ်ရာ ဒဏ်ချက် တွေ ကို ဆေး ထည့် ပေး လိုက် တယ် မရန်တော် က ဒဏ်ရာ တွေ ကို ဆေး ထည့် ပေး တဲ့ အခါ ပေါင်းရင်း ရဲ့ ပခုံး ကို ဖက် ပြီး ဒီနေ့ ည ငါ့ အိမ် မှာ ပဲ အိတ် လိုက် ပါ လား အဲ့လို ပြော ရ ပေါင်းရင်း က ခေါင်း ခါ ပြီး အိမ် မှာ ငါ့ မိ နေ မကောင်း မှု ကွာ ငါ ပြန် မ ဖြစ် မယ် ဒီ ကောင် လေး မိုး ကောင်း တော့ ရထောင်း ပေါ့ ကွာ ဖော်နာ လူ ငါ့ ဘက် မှာ ရှိ နေ တဲ့ သူတို့ ကို ငါ ရင် ဆိုင် ဝဲ နေ အဲ့လိုပြောလေရမရန်တော့ကလက်သေးဆုပ်ပြီးမင်းဘာမှမပူပါနဲ့မင်းဘက်မှာငါရှိနေလူတယောက်နဲ့တယောက်အဆင့်တန်းခွဲကြတာငါလုံးဝမကြိုက်ဘူးလောကမှာလူဟာဖဝါလက်ဆောင်နေတဲ့အများကြီးပို့ရေးကြည့်တယ်လူတယောက်ရဲ့ရေးချင်အောင်အတိုင်းစာမရှိဘူးကွအဲ့လိုအဘိစကားပြောတယ်ပေါင်းရင်းကခေါင်းငိတ်ပြီးဟုတ်တယ်ဖော်နာလူတွဲဆိုရင်တော့ဘာမဆိုငါလုံးဝနေတော်ရဲသွားပြီးဆင်လဲဖက်ရတယ်ကြားနဲ့လဲနဘန်းတက်ရတယ်အဲ့လိုတက်တေပြလေရမရန်တော်ကပေါင်းရင်ရဲ့ပခုံးကိုဖက်ပြီးမင်းကိုနှိဆက်ဖို့ရေးမှာငါစွမ်းကုန်စူးစမ်းပြီးကုညီပေးပါမယ်အဲ့လိုပြောလေရပေါင်းရင်ဟာမရန်တော်ကိုကျေးဇူးတင်ကြောင်းပြောပြီးအိမ်မှာထွက်ခွာသွားတယ်ပေါင်းရင်ထွက်ခွာသွားတဲ့အခါအမောင်နဲ့မရှမ်းတိုင်းဆရာကြီးရောက်လာပြီးမရန်တော်ရွာထဲမှာပြဿနာပေါ်တယ်ကြားတယ်ဒီကြောင်းကြုတ်သိပြီးပါပြီပေါင်းရင်ဘက်ကကုညီတာမှန်ပါတယ်ဒါမဲ့တနေ့မုတ်တူဝါဖြစ်လာမယ်လို့ဟာငလန်ကန်းလို့လဲပိုင်ရှင်သားတယောက်နဲ့ဆက်ဆက်ရေးပြည်လာတော့အကောင်းဆုံးပါပဲအဲ့လိုပြောရင်မရန်တော်ကရှာတိုင်းဆရာကြီးကိုကြည့်ပြီးကျုပ်အမတ်တယောက်ကိုပဲမျက်နှာတယ်ဒူဝါဖြစ်ရင်လဲပိုင်ရှင်နေနဲ့အဆင်ပြေအောင်မဟုတ်တာမပြောနိုင်ဘူးနောက်ပြီးတော့ကျုပ်ဒူဝါလည်းမလုပ်ချင်ဘူးအဲ့လိုပြောရင်ရှာတိုင်းဆရာကြီးကအကောင်းခါရမ်းပြီးဒူဝါသားကဒူဝါမလုပ်ချင်လို့ရမလားမရန်တော်အဆင်လာပြတ်သွားမှာပေါ့အဲ့လိုပြောရင်မရန်တော်ကလက်သေးဆုပ်ပြီးအဆင်လာဆိုတိုင်းကျုပ်ကမျက်လုံးမိတ်ပြီးကိုမလို့ချန်တဲ့လောက်ကိုလှောင်ရှာမလားအစင်လားဆိုတာကျုပ်မယုံဘူးအဲ့ဒီစင်လာတွေဟာထာဝရမှတ်နေတယ်လို့ကျုပ်မယုံကြည်ဘူးအဲ့လိုပြောကသူ့ရဲ့အိတ်ခမ်းရှိရာထွက်ခွာနေတယ်ရှမ်းတိုင်းဆရာကြီးကခေါင်းကိုခါရပြီးအစင်လားဟာထာဝရမှတ်နေတယ်လို့ကျုပ်မယုံကြည်ဘူးဆိုပါလားညစွာပြန်မရန်တော့တနေ့ဒုက္ခရောက်တော့မယ်အဲ့လိုတီတူရေရွတ်နေတယ်မရန်တော့ဟာနောက်တနေ့မှညပြည့်လေခြင်းရန်တော်တွင်ကိုရောက်ခဲ့ပြန်တယ်သူဟာမြေပြတ်ဒေသမှာလူတို့စံချင်းတင်ပြခဲ့မှုတဲ့ညပြင်းဒီကိုအကျဉ်းကျဲထက်တန်လေးကျည့်ရဲ့အချိန်ကုန်လာတယ်။ဘလို့ပင်လေးကျည့်စေကမူလူတို့စံချင်းလိုမစွမ်းဆောင်နိုင်တဲ့ညနေဆောင်တဲ့အခါမရန်တော်ဟာပြေးမှန်းလာတဲ့အတွက်မျက်ခွင်းမှလဲပြီးအနာရှူနေတယ်။အတန်ကြာအောင်နားယူပြီးနောက်လေးနဲ့မြောက်ကိုယူပြီးရေချိုရဲ့စားကြောက်ဘက်ကိုထွက်ခဲ့ပါတယ်။အဲ့ဒီခိုင်မှာပဲတောင်အောင်မမင်းမပြိုတက်ဦးရဲ့အတန်ကိုကြားရတဲ့အတွက်နားဆိုင်ထောင်မီတောင်အောင်ကိုငောင်းချလိုက်တဲ့အခါကြောက်ပြောင်ပေါ်မှာမင်းမပြိုတက်ဦးကိုလူတန်ဦးကအာရမပြုတ်ချင်ရန်ကြိုးပမ်းနေကြောင်းတွေ့ရတယ်။မရန်တော်ဟာလူရုံမာရဲ့ပြုတ်မှုကြောင့်ဒေါသထွက်သွားပြီးတောင်အောက်ကိုလင်းမြန်စွာပြေးဆင်းခဲ့တယ်။
အဲ့ဒီခါတောင်အောင်မှာမတရားကျင့်ရန်ကြံစီတို့မှလေပန်းရှင်သာငလန်ကန်ဖြစ်ပြီးတော့မိမ့်မဲ့ပြောမှာပေါရရဲ့ချက်တို့ဖောင်းနာလူဖြစ်ကြတွေ့ရတယ်။မရန်တော်ဟာကြောက်ပြပဲမှရှိရဲ့ငလန်ကန်ကိုကုန်းမှဆွဲကိုင်းနေ၎င်းရဲ့မျက်နှာအလက်သေးနဲ့အာကုန်ထိုးလိုက်ရငလန်ကန်ဟာတောင်းနေချောင်းကျပြီးတော့မျက်နှာမှာတွေးတယ်ကြဆန်းလာတယ်။မရန်တော်ဟာမြေပေါ်မှာလဲနေတဲ့ငလန်ကန်ကိုယုံရှာစွ
ไอ้ลูกเปลี่ยนเลยยังงั้นแล้วแกฮะจู่ตัวเรตัวเรก็ทิ้งทั้งหลายไปไม่เจอไม่เจอเนี่ยเหตุการณ์มันเรนอ่ะไม่หาทัวร์ตั้งสูบอย่างยามาวิ่งไปเนี่ยลูกมีเท่เนี่ยไอ้ลูกเปลี่ยนมันเรนอ่ะก็แต่ห้าห้าสี่โมเปียไม่ตัวไหนมูไม่รู้ลูกยามาเรก็ยิ่งใส่เพื่อเสมอแต่สาสุดท้ายก็งั้นไม่ต่างอาชีพทั้งตัวใจยังไม่ดีเท่าที่น่าเลยไหมไอ้ลูกจะว่ายังงั้นแล้วแกฮะไม่เจอไม่เจอเนี่ยเจ้าพี่นี่มาทักกอดตัวเลย พ่อหน้าลูกงั้นแล้วแกทักตัวเลยค่ะแต่ยังใส่หมวกเปียงาติดความแหวนคู่โบต้องใส่กุญแจนิ่งลูกยอมมาเนี่ยด้วยยาวเว่ที่กังหันงาจับพี่โบจูซาราเว่ไอ้ลูกเปียงแม่นอกาพ่อหน้าลูกก็เจน่าซ้าจีสูเปียงพ่อมาป่าเว่ติดความแหวนคู่โบทักลาลานี่มาเว่น้าสาวยังไปรอมาต้องใส่กุญแจเทมลาบานิงานเนี่ยไม่ดีเนี่ยบัวเปียเลยไหมไอ้ลูกเปียงเลยอ่ะพ่อหน้าลูกก็เข้าเนี่ยเปียงานน้าสาวยังเดียวเทไปรอมาเปียงคู่มาทักตัวเอาเฮ นิ่งเลยเจสุดเดมาเลยงาตัวเราไหมไอ้ลูกเปียงาเจ้าพี่นี่มาเปลี่ยนเลยทักกอดตัวเลยแม่แน่นอนทุนนี้ก็ตั้งในใจใส่มาปานเราด้วยชัวร์ก็เปลี่ยนเก็บไปตัวงั้นแล้วแกยังยอมมาเลยพิมพ์มือก็เปลี่ยนเลยยังรับอยู่เสียสูญชาเนี่ยแล้วจะนี่มาแม่แน่นอนฮะถ้าตั้งในใจยังตัวใหญ่เลยได้มาสวยทายเจ้าใส่ไปที่เจ้าสูญในจังตัวใหญ่เลยเจ้าใส่ไม่ได้อ่ะโดนเรามาตั้งในใจเจ้าจ้าเจ็บแผลไม่รู้ชื่อซาเลยถ้าเจ้าโดนเรก็ไปดี
ကျောင်းစိမ့်မတိကိုစာမတွေ့ကြည်ကျောင်းစိမ့်မတိကိုမိမိအသက်၁၆နှစ်ပြည့်တဲ့နေ့ကဖခင်ဖြစ်သူနတ်စရာရဲ့စီရင်တဲ့ပြုလုပ်ပေးခဲ့တဲ့ဖြစ်ပါတယ်ဖခင်မုံတူဝါကြီးဟာကျောင်းစိမ့်မတိပြောက်စိုးသွားတယ်ဆိုရဲ့တော်တော်ဘုရားမှာတေးကြပါတယ်မရနောကျောင်းစိမ့်မတိစာမတွေ့ရနဲ့စိတ်ပြက်လက်ပြက်နဲ့ကြွားကိုပြန်လာခဲ့တယ်ကြွားထိတ်ကိုရောက်တဲ့အခါထူးဆန်းတဲ့မြင်ကွင်းကြောင
အမျိုးသမီးကြီးကိုတယောက်မျိုးသမီးတွေဝတ်စင်လေးရှိတဲ့အစိမ်းရောင်ဝတ်စုံကိုဝတ်စင်ထားပြီးတော့ကောင်းပါလေအစိမ်းရောင်အထုတ်ကိုစောင့်ထားပါတယ်မရနော်ဟာမိမိမြင်တွေ့လေးရှိတဲ့ကဲချဲမိမာရင်းနဲ့ကွာချားနေရတဲ့အမျိုးသမီးကြီးကိုစူးစူးဆိုက်ဆိုက်ကြည့်နေပါတယ်အမျိုးသမီးကြီးကမရနော်ကိုတရိပ်ပြူမိသွားပြီးတော့မျက်ပေါက်ကြောက်ကောင်းလေမိဖေရမဟုတ်ဘူးအကြီးမဟုတ်လားအဲ့လိုမင်းများလေရမရနော်
တယ်မင်းဖေကိုငါသိသိရပေါ့ကွာမင်းရဲ့ရုပ်ရည်ကမင်းဖေငငယ်တော့အတိုင်းပါပဲဒါမဲ့မင်းကဖေတဲ့ပို့ချော်ရင်ဟင်မင်းဖေနဲ့မင်းစိတ်ဓာတ်ချင်းမတူပါစေနဲ့လို့ငါဆုတောင်းပါတယ်အဲ့လိုပြောလေရမရန်တော်ကမျက်မှောက်ချုပ်ပြီးတော့ခမ ्या ကဖေနဲ့ရင်းနှီးလို့လားအဲ့လိုမင်းမြန်နေအဲ့ဒီခါမျိုးသမီးကမျက်နှာတည်တည်နဲ့ရင်းနှီးရပေါ့ကွာမင်းဖေနဲ့ငါဟာအရင်ဒီဆုံးမိတ်ဆွေတွေပါဒါမဲ့မင်းဖေကငါ့ကိုမြင်ရင်လိပ်ပြားလွတ်မတက်ထိတ်လန့်သွားမှသိကြတယ်အဲ့လိုပြောလေရမရန်တော်ကမျိုးသမီးကြီးကိုအံ့ဩဟန်နဲ့ကြည့်ပြီးတော့အဖေဟာတက်တိရှိရဲ့အမဲလိုက်တဲ့နေရာမှာအရေးဝင်ဆုံးပဲအဖေဟာမိမတယောက်ကိုမြင်ရုံနဲ့ထိတ်လန့်သွားမယ်ဆိုတာကြောက်မယုံဘူးအဲ့လိုပြောရင်မျိုးသမီးကြီးကရင်မောပြီးတော့မင်းဖေဟာကြားရတဲ့တယောက်ကိုအမဲလိုက်ဖို့ရန်ဝင်နိုင်မယ်ငါ့ကိုမြင်ရင်တော့ထိတ်လန့်မှသိကြတယ်ဘာဖြစ်လို့လဲဆိုတော့သူ့ပေါ်မှာငါကြွေးတယ်ရစရာရှိနေအောင်ကိုအဲ့လိုပြောလေရမရန်တော်ဟာမျိုးသမီးကြီးရဲ့စကားကြောင့်မယုံနိုင်ဟန်နဲ့အကျေးဟုတ်လားကျောက်ဖေဟာမုံတူဝါကြီးလေးစီစဉ်ဥစ္စာတွေများကြီးရှိရင်ဒီနယ်မှာဖေးလောင်ရွှေငွေကြောက်စိန်ပေါ်တဲ့သူမရှိဘူးအဲ့လိုပြောလေရမြို့သမီးကြီးကချိန်မောပြီးတော့မေးဖေးချမ်းသာမှန်သိပါတယ်ဒါမဲ့သူဘလောက်ချမ်းသာချမ်းသာငါ့ရဲ့ကြွေးဆက်ဖို့ကြံနေတယ်တေးကြပါရဲကဲမင်းကိုရှင်းမြရဲ့အချိန်ကုန်နေငါ့ကိုမင်းဖေးစီတာခေါက်သွားပြီးတော့ဒူဝါလောင်းနေရင်အဲ့လိုပြောပါတယ်မရန်တော့ဟာအမျိုးသမီးကြီးကိုကြည့်ပြီးတော့တက်ပြင်းချလိုက်ပြီးဖခင်စီယာရွာလယ်မှာရှိတဲ့အင်းကြီးစီကိုခေါ်ဆောက်သွားပြီးအမျိုးသမီးကြီးဟာမရန်တော့ရဲ့နောက်မှာလမ်းပြရင်းနဲ့တူလိုက်ပန်လာတယ်။ဖခင်မုံတူဝါကြီးရဲ့ရှေ့လျားတဲ့အင်းကြီးဟာရွာတောင်ပိုင်းမှာရှိပြီးတော့အဲ့ရှေ့မှာမနှောတိုင်နေစီရဲ့အတွက်အမျိုးသမီးကြီးအနေနဲ့မသိနိုင်စရာမရှိချင်။မရန်တော့ဟာအမျိုးသမီးကြီးနဲ့လမ်းပြတွေကိုဥစားပြီးတော့ခေါ်လာခဲ့ရာကျောက်စင်းရောက်တရုတ်မျိုးသမီးဝတ်စုံဝိစင်ထားတဲ့မျိုးသမီးကြီးကိုအထူးတဆန်းနေနဲ့ဝိုင်းဝန်းကြည့်ရှုနေကြရင်
အမျိုးသမီးကြီးအမရန်တော်ရဲ့အိတ်စိတ်ကိုရှောက်လာတဲ့အခါတမရဲ့အိတ်ထဲမှာရှိတဲ့ကြောက်စိမ့်ပလူတစ်ချောင်းကိုထုတ်ပြီးတော့လမ်းမောဝဲတွေးတာတပုတ်ကိုမှုတ်လိုက်တယ်။အမျိုးသမီးကျဲပလူတန်ကြောင့်အိတ်ထဲမှာရှိတဲ့ရွာသူရွာသားတွေနဲ့စီဝေးတိုင်ပင်နေတဲ့မုန်တူဝါကြီးဟာအိတ်ထဲမှာခမန်းခန္ဓာထွက်လာတယ်။မုန်တူဝါကြီးကပလူမုန်နေတဲ့အမျိုးသမီးကြီးကိုကြည့်ပြီးတော့လွန်စွာအံဝထိ
มองดูว่าจะเพี้ยบีสูบีอ่ะเสียงอารมณ์ยาเยาก็ไม่ถ่านไล่ในมีปอแต่แม่จะมาอารมณ์ไม่รู้มันจะไหนในบุเสียเสียเจ็บเปล่าเลยจ้ะลูกเวลานี้เสียก็เจ้าเอาหน้าแกนะเว้ยไอ้ลูกเปล่าเลยอ่ะไม่รู้เนี่ยพากันอ่ะยันเอาก็แค่เนี้ยเปล่าตัวเปล่ามูเนี่ยไม่เอาคนละป่ะที่แกรอทารีอารมณ์ห่างง่ายมาวะที่มารีด้วยงาจะตะลงน้องตายาลูกมันส่งแกบ่าวไอ้ลูกเปล่าสูเรียมีดมีเจ้ากังขาเปล่าเสียงน้องน้อยยาร่าเต็งน้องจ้าหนีบี
เอ็งเนี่ยผมขอร้องละเอ้ยลูกแม่ยังไรเด้มาดูว่าจะอยากมีตัวมีจีอ๋อเอ็งเนี่ยน้องป้ามาเว้นเสียบอ๋อเอ็งแค่เนี่ยมาเอ็งแค่มาเองแกจะโน้ยอยู่อย่างอยู่สายาเอ็งแค่เนี่ยมาเขายังเจเน่อาจารย์ตัวซาตาวยาริโกเอ็งแค่ยังเองเอ็งแต่ซาตาวยาทำไมเห็นนี่ก็เอ็งดูเอ็งได้ซาตาวไปเลยอาจารย์สามยานี่มาจูโมยาไปเอ็งแต่ตัวตีแต่เช้าเปียวจูโมยาไปเลยเอ็งมีตัวมีจีอ๋อมาเรียนรู้เอ็งจีเรื่องก่อนเช้าเด็กค่ะแล้
Si mai mari dia mam siula. Elo mimia ni erika mau duaja tapian cabio. Nama ti tuan mimia kalu, pemim mama masih bau. Elo piari erika mau ne mesura mute media mau duaja o elo hane cibio. Mio nai siapa? Selo mau duaja ha mimia dia teh jure suap cenai mamla. Elo mimia ni erika merano ye pagenga. Wasing ye cibio. Cewa mau duaja apa pemim? Ache koro linet thawari. Mimia re dia bi dia jure. Mau dua ni mah, cuma bau. Tadi awal jauh mau dua ni aku sekamu, tadi awal teh sih. Elo pion ni, hidup minyak yang mau dua je om yang mau jauh cebion. Caya ramai orang nasi awe. Tapi thalai baru, cuma tini aku siap lara. Sesi ya jual lu jenlo ba. Elo tang sore mau dua je tapi cebion. Mana mego jauh biasa sih jual, jauh berapa mimi thawau. Tapi ni dek cece, jual biaya bu, jauh kau mana mego lari mesua tiwari. เจ้าเย็นนี้มีกูเช่าตรงเอซีซีน่าอยู่บ่เอจุ้ยกิสาวน้ำมาเปลี่ยนจานอ่ะปะโมเน่เมื่อเดือนลุลีเดมิเชียเจ้าต้องวิ่งเข้ามาไหมไอ้ลูกพี่เอ้ยไอ้น้องด้วยมาโมดูว่าจีฮะโมเน่เมื่อสุดเดือนมิวต์มีจีนี่ทายาแข่งกูจะตาบีเอ้ยตัวมาเดือนลุลีเดมิเชียเอเซปานี่กูเนี่ยนี่มาสาวจีเทียเซคายทาร์ไลปารีแม่น้องฮามิมิโดเองกูทุ่งเซนเนี่ยมิวต์มีจีเข้าลาเจ้าเนี่ยสาวเซวินซานี่เนี่ยกูอยากเจอกับโมดูว่าจีฮะเนี่ยสาว
Bari. Mona may I pay a messy humming at her? A pinet do a logger and a bound the set of laga. Sam you never ma came in cabure. Do a sham you the media wing at her. Elo Biosolia, Marano ha mute the mejio, and one hand it today. Mona may so let mute the media. Shallow mute the help you buy any. Catch a bada go judges up your denny. A mute the media at that chapo gum while I eat. Gaho, catch a mother at the journey, so we are out of the lagali. Gaga, catch a mother in Macau. Yama said to your ingle. Tibe bada regole, that journey. Hello, Jahane, Diosulia, Moduaja, Webio. Mona meha, Yate gowning ata. A petem yajin yabo gowning. To get all Mona meaning ata, door to day. Natale, Mona meluve, yakonabe. Hello, Pionia, Moduaji and Yanago. Mona mega, yellow wejibio. Sina, she never do bubo. Tasso ye too. Tomatum, we just say dog, bounty. Hello, Piori, Erika Moduaji, a cognabio. Joke the ha, mean any mezzo, not yaji to them at the jarry. Joga do, modua, they pierce it, Jenny. Tame joga do a lobo, what an arm about pinny. A lobio solia, mute the media, merano go, and oh, hene, tibio. He, me a do am a pitching muhola. A doors any. Tiara, me on nizabe, he, shimao. Elo mimiani, Erika Meranoga, a mute the mezzo, tibio. How dead all? Joe do am lotimu, do a boatue, lule de wow, lojene. Moko so wanjo, lam your tibio. Yes, it is all net, doala, Jenny. Kabami boga, lula de lego, shoot Jenny. Luri alone has a mum, she wears a san Jenny. Kabaji, a lula de kabaji, pie, young Jenny. I love Yolia, Mona, Miss Rem, you the media, Merano go to Boja, Hennet, Zibio. Tai Dawi, Dilu, say them you, me busy, madam, she will, hey?
Maybe ga modu wa so ne alo chin myaw ne alok klei ko mae mo twet da pyo tu ya khan sa jet ko sa dei ga de nalon naw ko myaw nan ga de alo pyo so re mo nat me ye su sae jet cha modu wa jin ye myan na pyet twa pyo tha lai ba ro di kai sa re yo min nan ga ma nyin chin naw ba u ta chain ja yin nga ko min na le ma ba ba be phi phi min ye jwe de ko sat po nga ma chain mye a te phit ni ba de alo pyo so re modu wa jin ye sa ga cha mo nat me ga tabo cha han ne shin mo lai pyo စင်ကလေးတီရွဲ့အတွက်ကျေးဇူးတင်ပါတယ်အကျွေးကိစ္စတွင်နောက်မှအေးစင်စင်ပြောကြတာပေါ့လုံးလုံးစေတော့ညနေနေပြီကျမနားယူခြင်းမီအဲ့လိုပြောဆိုပြီးတော့စကားဝိုင်းကိုဆုံးသတ်လိုက်တဲ့မနန်တော်ဟာအိတ်ညာကအိတ်ဆက်မပြောနိုင်မီသူဆက်နဲ့မြို့သမီးเจ้าနဲ့ကြောက်စိုးသွားတဲ့ကြောက်စိုးပတိလေးချောင်းကိုတွေးတော့ပြီးတော့မနဲ့မိုးလေးခါနေမှာအိတ်ပြောသွားတယ်မနန်တော်ဟာနောက်တနေ့နဲ့နဲ့မှာစုညာနဲ့တန်နေ
ငိုရနေတဲ့ချမောလာပါတဲ့မိမတို့နဲ့ရွာသူရသားတွေကိုတွေ့ရတယ်။သူမိမဟာလုံခဲ့တဲ့နေ့ကသူမရဲ့ယောက်ျားကိုကြားကြိုက်ခဲ့ရတဲ့အတွက်မုံဆိုးဖြစ်နေသူဖြစ်ပါတယ်။သူမရဲ့ယောက်ျားဘက်မှာသူမကိုရှူနိုင်တဲ့မျိုးစုံရင်းမရှိတဲ့အတွက်လောလောဆယ်ယောက်ျားမရှိသူဖြစ်ပါတယ်။မရန်တော့မုံဆိုးမငိုရခြင်းကိုစိတ်ဝင်စားတဲ့အတွက်တကားဝါမှာရက်ပြီးတော့ကြည့်ရှုနေတယ်။သူရဲ့ပေါက်ကတူမု
ပြုတ်တဲ့သွားတဲ့ကိုတိုင်ကြရင်မရနိုဟာမိုးဆိုးမရဲ့စကားကြောင့်တမဟုတ်အာရမပြုတ်တဲ့သွားသူကိုအလွန်စိတ်ဝင်စားသွားတယ်။အဲ့ဒီခိုင်မှာပဲမောက်တူဝါကြီးရောက်လာတဲ့အတွက်ဖောက်ခင်ရဲ့လက်ရုံးကမိုးဆိုးမရဲ့အမှုကိုပြောပြပါရီ။မောက်တူဝါကြီးကမိုးဆိုးမရဲ့တိုင်ကြမှုကြောင့်မျက်နှာတင်းမှသွားပြီးတော့ငါတို့ရသားတွေဒီလောက်တောင်ကျင်းစာတွေတောင်ညံ့ပြနေပြီလား။နင်းကိုစောကားတဲ့ကံပသူနဲ
ညမောင်ထဲမှာကျမတို့တရားပြုကျင့်သွားတဲ့အတွက်တိတိကျကျမပြောနိုင်ပါဘူး။ဒါမဲ့ကျမမှာခိုင်မာတဲ့တက်တဲ့တခုတော့ရှိပါတယ်။အဲ့လိုပြောလျာမရန်တော့ဟာမိုးဆိုးမရဲ့စကားကိုအလွန်စိတ်ဝင်စားသွားတယ်။မောင်တို့ကကြီးကိုမျက်မှောင်ကြောက်ပြီးတော့ဘလို့ခိုင်မာတဲ့တက်တယ်လဲငါ့ကိုမြင်မြင်ပြောစမ်း။အဲ့လိုမြင်မြင်နေအဲ့ဒီကမိုးဆိုးမကမရန်တော့ကိုတစ်ချက်စူးစိုက်ကြည့်ရင်သူမလက်ထဲမှာရှိရ
ไงเจ้าใส่ไปดีเลยบ้าละเอลูเจียวไล่เดมองดูว่าเจียเจ้าใส่ไม่ดีก็เจียวเนี่ยลองพิวตัวเบียวเฮ้ถ้าหาไม่ได้น้อยเจ้าใส่ไม่ดีบ้าละไม่ได้น้อเอลูเจียวเบียวไม่ได้น้อก็มีเว้ยเว้ยเจ้าเดมยังลงในเนี่ยจีสุรีอะไรใครมาเป็นมอสมากระงูชาเบียวจะมาอุลุยมากระอะไรมาพิวเจียวเบียวอะไรเนี่ยมาตุยเจ้าใส่ไม่ดีเจ้าจังไงบ้าเลยที่ไปดีฮะมองดูว่าเจียเอ็มตาพี่เนี่ยจะมาโจดามยองนายมา ทำไมเราไม่ยอมนายมาทำไมถ้าเราไม่ยอมมาเจอกันในบริษัทเตจาวาเลยไอ้เราเปลี่ยนสูบอยู่ไม่ได้หน่อยเนี่ยนะกูโยชาเฮเน่จีสุเร่ตัวมาเยสวยเจ้าอยากดูอยากได้เลยไม่ได้หน่อกูไม่ยอมนายเฮเน่จีสุจารีไม่ได้หน่อยอยากดูอยากได้เลยไม่ลงในจ้าเราเสียอยู่ตัวมาเลยมองดูว่าเจ้าจะได้เจ้าเข้าไปอ่ะเฮ้ก้าไม่ยอมมาละจีละไม่ก็ไม่ดูว่าตาสว่าไม่เหนื่อยละงั้นเราไม่ยอมกูเปล่าเราเด็กก้าไม่ยอมเสียมาเท่าเตี้ยไปอ่ะ ไอ้เราจังว่าก็ตู้เย็นสาวน้าก็ทบิอ่ะแม่นอโก้เข้าไปอ่ะเพียงนี้แม่นอโน่หาผ้าเกี่ยเทลวยเจ๊ขยายด้วยไอ้เราเทลเลตทบิอ่ะอภิเจ้าก็เทมลอยบ้านเนี่ยเพียงเจ้าว่าผ้าเปียมาไม่ชิวมองโซ่มาเจ้ามาสอกเอาไอ้เราเอาเฮลัยเดไอ้เด็กก็มองดูว่าเจ้าโดนตาจีเนี่ยเฮ้ก้ามีมาสอกเอ๋เจ้าเซมดีก็ผ้าเปียโลตุสิมาจังไงล่ะเลยงาโอเลียนยาเนี่ยมาเก้าโซ่ก้าตีไปรอไอ้เราจังว่าก็แม่นอโก้ด่าเนี่ยเป็นไรเ
ကျွန်တော်ကတော့ဒီနေ့ကိုအားကိုနေရတဲ့ကွာမနော်ဘွားကြီးအားမရန်တော့ကစောက်တိုင်းနဲ့တွေ့ပို့ပြီးတော့ဒေါသဖြစ်လာပြီးတော့ပြေးတန်စွာတိုက်ခိုင်းလိုက်ပြန်နေပြန်တော့ဟာဖခင်ရဲ့ဒါချက်တွေကိုရှောင်းနေအဖေမားနေပြီကျုပ်မှာပြေးမရှိဘူးမဆုံးမကိုကျုပ်မဆော့ကဘူးညာကတညာလုံးအိမ်မှာရှိရယ်အဲ့လိုအော်ဟစ်တယ်ဒါပေမဲ့မဟုတ်ဘူးပါကြီးအားမရန်တော့ကိုဒေါသဘုံထနေရတဲ့အပြေးတဲ့တိုက်
ို့လမ်းချင်းလိုက်တယ်။အဲဒီခါအိမ်မောက်မှာဆက်နေတဲ့မိုးနဲ့မဲဆိုတဲ့မျိုးသမီးကြီးကိုတွေ့ရတယ်။သူမကလေကားတက်တယ်မှအိမ်အောက်ကိုဆင်းလာပြီးတော့ဖခင်ကိုကြည့်ဟာ။ရှင်ဟာမုန်းထုတ်ဝါဖြစ်ပြီးတော့ပြဿနာတစ်ခုဖြစ်လာပြီ။ဒီလိုနေနဲ့ဖြေရှင်းမလို့လား။ပြဿနာရဲ့အရင်းမြစ်ကိုရှင်မစုံစမ်းတော့ဘူးလား။အဲ့လိုမင်းမြန်လိုက်တယ်။အဲဒီခါမုန်းထုတ်ဝါကြီးကစိတ်ကိုချုပ်တီးဟန်နေ။တိတိကျကျနာဘာရှိအောင်မလဲ။မဆိုးမရဲ့အိမ်ရမှာ
ဒီကောင်ရဲ့ကြောင့်စိမ့်မဒီကြက်ရိုက်ခဲ့တယ်ဒီပရိယာဒီမှာတယောက်တည်းပိုင်ဆိုင်တဲ့ပစ္စည်းပဲဒါကြောင့်ဒီကောင်ဟာလူယုံမှာဆိုတာသိကြတယ်ကျောက်သားဟာရွာသူတဦးကိုစော့ကားတဲ့လူယုံမှာဖြစ်နေပြီကျောက်ရွာသူရဲ့အခုလိုဖောက်ပြန်နေကျောက်ဟာနေသူနေသားတွေကိုဘယ်လိုလုပ်အုပ်ချုပ်ရမှာလဲဒီကောင်ကိုဟိုဟာလက်ဆောင်ပေးရုံနဲ့ကျောက်မကျေနပ်နိုင်ဘူးသူ့တဲ့ကိုရှော့ပေးရမယ်အ
ไม่ใช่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 ไม
ตัวเราเองก็ไม่ได้ยินเสียงเลยแต่ไม่เบี้ยวดอกกาจีเราพยายามลุ้นไล่ไหมถ้าส่วนจะนี่นี่มาเส้นทางทุกคนเนี่ยตัวเดียวพยายามเลยไหมไอ้ลูกพี่สุรีมันนั่นไม่ใช่การจับมองดูว่าจะทำกันเพราะนั่นว่าไอ้เอาตัวยาเลยทำไมมองดูว่าจะอยากกังขาเสียไม่เบี้ยวที่ก้าวไม่เนี่ยเท่าไรลูกไม่เพียบปุ๊บพาเพื่อนลุ้นเลยสุรตัวอายุตัวเดียวก็อารมณ์มาเบี้ยวเจ้าสาวกันเลยตัวเดียวอย่าต่อหาที่ลูกไม่ชอบมาอย่าบุ ไอ้ลูกพี่สุรีไม่แน่นอนฮะพากันยังสวยเจ๋อเด็ดจังใส่ลูกชายสาวเนี่ยอ่ะเป้เจ้ารู้ยังมั้งเหรอบุลูกแกเรียกกับเจ้าเซมิรีเปล่าตัวลูกจอยมาเจ้าไล่ชาดีไม่เคยรู้ว่าสาวกันเลยกันเจ้าอยากเจ้าเซมิรีก็เกาหยาดทางเลยกันไม่เพี้ยเลยไหมไอ้ลูกพี่สุรีทำไมมองดูว่าจะยังเจ้าให้มาเปล่าไหมใช่ไหมไม่เอาเลยยังบุไม่เจ้าสาวเนี่ยเจ้าเซมิรีเปล่าไหมไม่เอาเปล่าว่าล่ะอันนี้ไปดีฮะนั่นเสียเหยียดซีแมนเนี่ยเลิกทางเ
ไอ้ลูกเจ้ามองเนี่ยเอริกาโมเน่ไม่สวยมีตัวมีเจ้าที่เจ้ามาจะมาอุปยศเสียช่วยกูเสียนเสียไปลูกชาวบ้านเลยเสียนตามมาเปียเสียลูกอยู่ใส่เจ้าลูกไม่เคยกูมิงลาเลสับเปียเสียมีอาเจียวไปไล่บ่พอวันนี้ยังไม่สวยเจ้าลูกไม่เคยอยากเจ้าแน่มาบ่ไอ้ลูกเปียเสียมโมเน่ไม่หามองสมานี่กูเสียวตัวเปียเจ้าหน้าสาวเปียวเจ้ามาไม่เคยพอวันเพียงเนี่ยเจ้าเด็กก็มองจะลงเนี่ยช่วยงานจะตายยังเจ้าแน่ไม่เข้าละ เอลูเมียนี่เอริกาโมโซมาฮะยาพิลาเรพาวาเลสเอาเนจ้าเนียนเซนไนโนเวเจนเนเมจังเปียสุรีโมเนเมสุรีมิวตมิกาโมดูอาเจโยเจเบียที่เอลูไม่มากะแต่พอดูแลแค่นี้เชียนพามาเนียนเซมันนี่เนาะเอลูเวียเปียสุรีเมรันโนกะไม่มีเป็นมาเวียกูเนียมิวตมิกาเจเบียเจ้ากูกูเนียเจสุดมาเลยจ้ะทำไมกะเจ้ามาเปียมเชียจ้วยพาวาเรเปียบมลูบ่าวพาวาเปียไลเจ้ามาเปียเชียจ้าวิคันไลตุลูเพียมาบ่เอลูเปียสุรี เอริกาเมื่อตมีเจียเขาขาดเสียงเบียเขามาเรียกกันเลยไม่มาเปลี่ยนไม่ใช่ผู้สวางอาเจ้าเนี่ยจะนี่ได้มาที่แคมป์ดูเลสหรอลูลูปอนลาเลยไหมลูลูเสร็จแล้วพ่อวารีมีอาชีพเบียอันนี้ก็ลูกเก่งลูกไรปะไม่เปียดเท่าเท่าอุปกรณ์ใจมาที่นี่ก็ส่งไหมเอลูติดตัวเบียสอย่างแม่เราห้องเมื่อตมีเจียสังกัดกับมาเส้นจะไหนไม่ใช่เนี่ยบารีมอสมากุสโซการ์ดจ้ามีอายุตัวยาตาลีกาเทนเตฮันเน่ไว้หัวใจชื่นใจก็ล้วนสวาเชื่อมีบารี แต่ย้อนหลังเนี่ยมีมาหมอดูว่าเองตาเพียเนี่ยมอสมากุสโซกามิจ้าเสสโซยุนชาเวทเชปารีโมเนเมสโซดอมยูตมิจ้ามอดูว่าเจ็บก็เล็บเยอะเช่นจะมาดังสุราวและแค่แบบมาเข้าละเอลูเมียเนี่ยมอดูว่าเจ้ามิวตมิจ้าสังกัดกับมลุสันไทโนฮันเน่เกาเนี่ยเบียวเกาหลีไม่ดังสุราจันเจ้าและแค่ไม่ทำไมที่นี่อาซาเบียวมันนั่งกูเจ้าตาเพียที่แม่ไม่พิวนายโนบุเอลูเปียวสุรีมันนั่งห้องพักเงียบสักเจ้าตุยเชนเนี่ยมา น่าเจนตัวใหญ่ดีแต่ย้อนหลังก็ไม่ได้กล่าวถึงอุปยมีอย่างเจนเด็กพักเกี่ยเทนเลยจังอ่ะตัวใหญ่เสียงก็ปูโมบิอ่ะน่าเจนเสียบารีเอริกาโมเนเมสุรีมีตัวมีก้าแม่หน่อยยังประคองก็ปูบิอ่ะพามาเหมือนปูเนกังลีแต่ยังแข่งก็ไม่จ้ามีงาพอเท่าไปไหมไม่จ้าเกมไม่เพียงไม่หัวตาเพียบยามีอ่ะตีแม่พิวมาวะเอลูเปียวสุรีแม่หน่อยยาตัวยาตาเรียยังหลงในก็ยังไม่ใส่ในรอเรื่อยไอเนก็อพยพเวลาเกเร ตัวยังแก่จะมาอยู่ในสิ่งเด็กเชิงกูเจ้าชีวิตเทมารีประเดี๋ยวมีอะไรประเดี๋ยวมีคนน่าสนใจอะไรสั่นลิขิตเราสายตัวเมียตัวไรมูจูตะโกนลมีอะไรสั่นลิขิตไปเจอกูประเดี๋ยวมีการน่าสนใจอะไรเพียบไปสั่นลิบิโอมาลีสายตัวเมียตัวไรมูจูตะโกนลมีอะไรสั่นลิขิตไปเจอกูสั่นลิบิโอเดินเสบมาพิโลประเดี๋ยวมีการสามีอภินันเสบิบ่าวสิ
Okay, Marshy, it's Maria Tennant County, a titty don't dissemble nitty golly. Dissapio, my pillow, pray that the art of Maria Tennantico, like ancestor and nibio. Then the Miabrio Rango, Tishibuadre, began to develop a nitabi bouncy. I'll go to the Marie.